ยาดูละสันนิยนิยาชังกาละมันเลยได้เปลี่ยวเปลี่ยวเปลี่ยวได้ยากกว่าสวรรค์ยังแก่ใจไปเช่นมาจีดอมวยเนี่ยอุทธรณ์ดอนนั้นยิ่งมีดานดูดูเจ็บบาดเจ็บอะไรธรรมดานะเดียรู้เสียงเจ็บบาดยังธรรมดาเป็นเสียงตัวเดียรู้ขันยังยังเสียงละจากงดมีกองตามีกองตามีบางตัวเขาหนูอันเดียรู้เชื่อเป็นรู้อัดดิตีตาเยลาสังเยลาเดียร์นามิกาบาร์เร่พออินโดย์มูอายาบอกยามานามิลิมยาพิวบิโรเปรย์ไลต้าตีตาเยโซระอเมตันเอชังบาร์เร่เปียวเวมิโอมาเดนิญาโซย์พออินโดย์ยาวเทกะธรรมะเดวินเตียบเวห์และโชบิโรเยจิโรคนเนียมยาวเสดอไอ้เรื่องดีละมั้งเดี๋ยวเป็นเดียวไว้ยี่บุเชื่อไปมาด้านนั้นดีละวิปัสสนาภาวนาก้าวหนึ่งเนี่ยบัดเดียวไปหรอกไปหรอกตลอดส่งส่งข้อเกิดอีนี่หรอเมตตาเนี่ยบัดเดียวไปหรอกเมตตาเจ้ามุพยจินโลอาทุกท่านพี่บอกเลยลุงเอลุยเอรีกูชงมาเรื่องนี้อาบเช่นดีกันนี่ไอ้เรื่องตีตาเยล่าสังเยล่าสูเลยนับมากันนะที่จะน่ากูดูกันนับไปเลยไปหรอกตัดดอกจะคุณเนี่ยเท่าปีหรอขอบุรุษอายุพิวช้าบาดเลยลุงเอเรศเวเมลุตุลุจิเดียมาบ่าวมือเนี่ยบ้านเนี่ยโกลงแต่ติ้งจมีหรอที่เนี่ยแท้ท่าละเอ็ดาจ้าตีตาเยล่าสังเยล่าอันยิ่งสีเด็ดมากระดานเดินนารมยากูมาจ้าเดมีมันจ้าเดมีมันเดียบไปเชื่อมพี่ดอมูเด็ปูนอชาวบ้านเด็กเห็นตาเป็นยูเปียนเชื่อมกูรมยากูยอดเดียวเลี้ยงชิมูชิโคยธรรมะทำเป็นสัตว์เด็กพญายาวเรียดาบังตัวเขาหนูว่าเลี้ยงชีวิตเราไม่ยากเช่นกูเราไม่ยากคนนี้กูอายุไม่ยืนดีวะโอ้ยงานหนูว่าจะน่าเป็นฐานะการเนบีเราไม่ยากเช่นกูเราไม่ยากชีวิตก็ยอมบูชาอันเต็มหน้าไม่กล้าไม่ยากเช่นกูเพี้ยไม่ยากเช่นกูบูชาอยู่ธรรมะจะเป็นสัตว์เด่นพญายาวปุถียายาตาเอกาตาตัดจะมาทำดีซาลีโนบาบุเลนตุสนาบูชาซาดิคิดเดมาเตเรเวนามิธรรมะตุธรรมะโมหะธรรมนุธรรมเตนะรันโตอะริยมะสังธรรมโขณังปะนุตตุตารมะรันนิสาลิโกธรรมขันธะเตตนะบัง7400ดาวเตยายองนิโสยอกนิโรกุเยกุเลภัญเจทรเปียงเลส่องนอมุเวทะโตเอกาตาวิสิภะเวเนเจตฺเปียงเปมะปิตสุติตันลิผิดโตมุเวทะโตยาตามาตุระตาจินตปิญญูพยาจินติหุตโณเนมิญญิติอุระยาอรหตโพธิหุตโณยุคันโตตองสงฆาปอถอถั่วปิอุทิโตมุจินติหุตโณเจ้าๆสันติคิดเตมาตะเรเลยนิมิโมโตตุเมสวาสัจจวะละปองไตตะตองติหุตโณสันติคิดสัจจวะละปรมัจจัยนี้ด้วยนัยตนาบูชาบารมีญาญญีเต็มด้วยအခွင့်ဆုံးဆိုင်ကြွတိုင်းတန်သူနတ်လူပြမှာပေါင်းများစွာဒီကုသောဘရမကျာပေါင်းတို့သည်ပပုဇိန်သူသစ္စာလေးစဉ်ကြွားကြွားတည်၍ပွင့်ကြီးပွင့်တော်မူရလေကုန်ပြီမဟာမောဟတမောနုရံစัจဇဝလာပေါင်းတသောဘုရင်များဝေနေတို့တန်တံဝေတယံမဆဲမြေဘိဘုံဝိသံဒီကုသောမောင်လုံးကိုလည်းဖြောခွဲ့ဖြည့်ကြည်ပြည့်စေတော်မူဝိထသောธรรมะตุรังโดตะวินญูพยาศีลที่ผู้ต้องเนมิญญีโกอะหังธรรมกะระเทศนาโอภวยชาโหยันเสยจันภิไถฑันยินยอพยาตะบิรอติวะเนวันฑามีกุณโณโตมวนปุณโณมั่นล้วยฉิมวนโตปะนันตระยุจุละสงโมกะศีโกกะระบาอีเมสวาพยาธรรมะตุรังโดตะวินญูพยาศีลที่ผู้ต้องเนมิญญีติเมธรรมกตัญเทศนาโอภวยชาโหยันสัจจังภิไถฑันยิยอพยาตะบิรออิเตตมังกังเตยาจิกิไสกังวินิจาติติงตรอสินปริตาปองโนอิหะระเยณะลงยินเตมาเตนันตังบวามยาสวาตันตรากะมะกวันฉันฉังไกโวภิปวายิลาเกบาโตตมอขันตังอวิสาโรมองลงยิโกวาทิสสาลิเจตยานะโกกวยเวปิสิวิสสาธิวโตมองลงนี้โก
ปันดูเรดูเดียดีแต่นั้นยังยาวเพียงก้าวก้าวช่อเจ้าเลี้ยวเอาเปรียบเจ้ามูลดอกมัวเสดดีเมตตาปล่อยเอาไล่สู้ง่าโกตะมุ่งนันยุบนัดถวยเปยยังกินโลชิมาติเอาเมนินโลเล่นมาติသိတိဆောင်လို့အောင်ပါစေသိတိဆောင်လို့အောင်ပါစေဤလင်တန်ရှင်းယောဂကင်းဤလင်တန်ရှင်းယောဂကင်းလက်ငင်းတရားတွေ့ပါစေလက်ငင်းတရားတွေ့ပါစေဆရာအမိညာတိအဆွေဆရာအမိညာတိအဆွေဘေးရန်ကင်းလို့ရှင်းပါစေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိတိဆောင်လို့အောင်ပါစေသိတိဆောင်လို့အောင်ပါစေဤလင်တန်ရှင်းယောဂကင်းဤလင်တန်ရှင်းယောဂကင်းလက်ငင်းတရားတွေ့ပါစေလက်ငင်းတရားတွေ့ပါစေတရားနာကြမြလာဝေနေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိတိဆောင်လို့အောင်ပါစေသိတိဆောင်လို့အောင်ပါစေဤလင်တန်ရှင်းယောဂကင်းဤလင်တန်ရှင်းယောဂကင်းလက်နှင်းတရားတွေ့ပါစေလက်နှင်းတရားတွေ့ပါစေယောဝေမြို့မှမြလာဝေနေယောဝေမြို့မှမြလာဝေနေဘေးရန်ကင်းလို့ရှင်းပါစေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိတိဆောင်လို့အောင်ပါစေသိတိဆောင်လို့အောင်ပါစေဤလင်တန်ရှင်းယောဂကင်းဤလင်တန်ရှင်းယောဂကင်းလက်ငင်းတရားတွေ့ပါစေလက်ငင်းတရားတွေ့ပါစေမြန်မာပြည်ကြီးခုံမိသူတွေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိတိဆောင်လို့အောင်ပါစေကြည်လင်တန်ရှင်းယောဂကင်းလက်ငင်းတရားတွေ့ပါစေကဘာပေါ်ရှိများပြီသူတွေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိတိဆောင်လို့အောင်ပါစေကြည်လင်တန်ရှင်းယောဂကင်းလက်ငင်းတရားတွေ့ပါစေသဗ္ဗိတိယဝိဝဇ္ဇန္တုသောကောရောကောဝိနာတတုမတေမွန်တွန်တရာယံဒုက္ခိတိကယုဟောဘဝသဗ္ဗိတိယလုံးစုံသောဘေကုဘယောဂအန္တရေဟူသည်မြတို့သည်ဝိဝဇ္ဇန္တုရှောင်းလဲပြောက်ပြကြပါစေကုန်သောကောသံသောကတရားသည်၎င်းယောဂောသကအနာယောဂသည်၎င်းဝိနာတတုပြောက်ပြပါစေအန္တရာယံအန္တရေပေါင်းတို့သည်မာဘွန်းတို့မကြမရောက်ကြပါစေကုန်လေဒုက္ခိဒုက္ခိတာကိုစိတ်နှပြချမ်းမာချမ်းသာဝန်သားကြကုန်သည်ဖြစ်၍ဒီကယူကတည်းရတန်းကိုကြော်လန်းနိုင်ရကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သတည်းမေတ္တာအတိတမေတ္တာပထနာများပြုပြီးတော့ဒီကနေ့ညဓမ္မသဘင်ကိုဘုန်းကြီးတို့စတင်ဖွင့်ပါလေတရားနာမည်ကတရားနာမည်ကပိဋကတ်တွေပါတယ်လေတိတာရေလားဆံရေလားဆံတက်တဲ့ရေကိုပြောတာမေတ္တာစိတ်တံသုဘာဝိတံနာဟိဝိသန္တိအာဟုတာဒေါတိသပကတံမစ္ဆံနရံခန္ဒေနဝိသယေမေတ္တာကြောင့်ဖွဲ့ဆိုထားတဲ့ပါဠိတစ်ပုဒ်မေတ္တာစိတ်တံသုဘာဝိတံကြည်လင်အေးမြဘေးရန်ကင်းချမ်းသာခြင်းဟုသောမေတ္တာစိတ်ထားဖြင့်လေသာမှန်စွာပွားများကနေသောသူကိုအာဟုရာလေးများဓာလန်တန်တန်သောလက်နှင့်ဟုသည်မြတို့သည်နာယိဝိသန္တိဘက်ဆုံးအာတင်ထုတ်ပြခွဲလက်ဖောင်ထင်းပိုင်ပိုင်မစိုးဝင်နိုင်ကြကုန်သည်သာလင်သည်အာဂတမေတ္တာ
ရှိခင်းသာနာမေတ္တာခြင်းပြညင်သာလိုခြင်းရှိသည်ဖြစ်၍ဒုဒ္ဒနရံဒေါသမျက်မှန်ခဋ္ဌံထိန်ဤပျက်စီး၍နေသောသူကောအာဟုဒာလက်နဲ့တို့သည်အာဟုဒာဓာလေးမြလံအစရှိသောလက်နဲ့ဟူသည်များတို့သည်ခန္ဒီနာခုတ်တိပင်ခွင်းတကနာခြင်းဖြင့်သာလျင်ဝိဒရေတက်စီဝိန်ခွင်းမကြံကျွင်းအောင်ဖောက်ထွင်းပိုင်ပိုင်စိုးဝင်နိုင်ရကုန်သည်သာလျင်သည်မေတ္တာပို့လို့အပ်တဲ့မေတ္တာမေတ္တာပို့လို့အပ်တဲ့မေတ္တာလို့သုံးလိုက်တော့မေတ္တာဆိုတာအပို့ရှိတယ်လို့အခန္ဓာလည်းရှိရတယ်ဘုရားတော်ကဘုန်းကြီးတော်ကမေတ္တာပို့စာပိုင်လေးတွေတိုင်းပြီးတော့မေတ္တာပို့လို့လိုက်တာဇကြဝဠာအနန္တတ္တဝအနန္တကိုဒါကပို့တယ်လို့ဥပမာအခန္ဓာဆိုတာဇကြဝဠာအနန္တတ္တဝအနန္တကတ္တဝတွေကဒါတွေကအခန္ဓာခေါ်တယ်ဒါကြောင့်ဘုရားသခင်ရှိပါတယ်မေတ္တာဆိုတာအလျားအနံမရှိပေမဲ့မရှိတယ်တဲ့အဲအသွားပြန်တော့ရှိတယ်လို့ပြောကြတယ်မေတ္တာကောင်းပြီဒါမျိုးလို့ရှိရင်မေတ္တာဆိုတဲ့သဘောကိုဘုရားပြင်းသာပေါင်းသူတော်ကောင်းတို့ကဘယ်လိုနားလဲတော့လို့မေတ္တာဆိုတာတယောက်နဲ့တယောက်နဲ့မေတ္တာရှိတယ်တယောက်နဲ့တယောက်နဲ့ချစ်ခင်တယ်ကျင်နာတယ်ဒီလိုပြောကြတယ်မေတ္တာဆိုတဲ့စလုံးဟာအမတန်ကြီးမားတယ်မေတ္တာဆိုတာနဲ့နဲတယ်ဘာနဲ့မှတိုင်းတာလို့မရဘူးမေတ္တာကိုအဲဒီတော့မေတ္တာဆိုတာကိုအလုံးပရိသနားလိုက်အောင်ပြောရင်လူသားတို့ရဲ့တတဝအားလုံးရဲ့ကောင်းချိုးမှန်သမျှကိုလိုလားတာမေတ္တာတဲ့တတဝအားလုံးရဲ့ကောင်းချိုးမှန်သမျှကိုလိုလားတာပါတဲ့အေးအဲ့ဒါလေးကိုကွဲကွဲပြားပြားမှတ်ထားသတ္တဝါတွေကောင်းကျိုးမှန်သမျှတွေကိုလိုလားတာမေတ္တာလို့ခေါ်တယ်။ဘယ်သတ္တဝါပဲဖြစ်ဖြစ်သားပဲဖြစ်ဖြစ်သမီးပဲဖြစ်ဖြစ်ဆွေပဲဖြစ်ဖြစ်မျိုးပဲဖြစ်ဖြစ်ဆွေတော်ဒီဖြစ်စီမတော်ဒီဖြစ်စီအလုံးစုံသတ္တဝါတွေအပေါ်မှာလိုလားတာကောင်းကျိုးမှန်သမျှကိုလိုလားတာကိုမေတ္တာလို့ခေါ်တယ်တဲ့။အဲ့တော့မေတ္တာရဲ့အချက်ရဲ့တူတလားလို့မေးရင်ဘေးကဘယ်လိုဖြစ်မလဲပြောစမ်းအမေမတူပါဘူးခင်ဗျာကဲမတူလို့ရှိရင်မေးမရသေးဘူးမေတ္တာဆိုတာဘာတုံးလို့မေးရင်တော့ပြောလိုက်မယ်ပေါ့ကိုတော့ကောင်းကျိုးမှန်သမျှလိုလားတာမေတ္တာကဲအချစ်ဆိုတာဘာတုံးလို့မေးရင်မသိဘူးကိုတော့လို့ဒါဖြစ်မေတ္တာရဲ့အချစ်ရဲ့တန်ရောစင်ရဲ့ဘယ်နှမျိုးရှိတယ်အဲ့ဒါလေးကိုခွဲခွဲခြားခြားမှတ်ထားလိုက်စမ်းပါမေတ္တာရဲ့အချစ်ရဲ့တန်ရောစင်ရဲ့ဘယ်နှမျိုးလဲအာဘုဟုဘုန်းကြီးဗာဒီလျှောက်ပြောနေလည်းမတင်နဲ့နော်တခုချင်းတခုချင်းဘုန်းကြီးတို့သိတာရှင်းမှတ်ဒီသက်လန်းကသဘောပေါက်ပါဘူးအဲ့တော့မေတ္တာဆိုတာကိုဘုန်းကြီးတို့ရှင်းမှတ်ပြောခဲ့ပြီးပြီတတ္တဝါတွေမှန်သမျှရဲ့ကောင်းချိုးမှန်သမျှတွေကိုဆိုချိုးဆိုရင်ဘာမှမလိုလားဘူးကောင်းချိုးမှန်သမျှတွေကိုလိုလားတာမေတ္တာတဲ့အချစ်ဆိုတာတဏ္ဍာလောဘစိတ္တသိအရာအောက်ထားတာတဏ္ဍာပါတယ်လောဘပါတယ်အချစ်မှာမေတ္တာမှာအဲ့ဒါမှပါဘူးမေတ္တာမှာဘာပါလဲမေတ္တာအတ္တောတာကုသိုလ်စေတသိက်မေတ္တာအဘိဓမ္မာကျမ်းများတော့အဲ့ဒီလိုပြောတယ်မေတ္တာကိုအရာကောက်ရင်အတ္တောတာမေတ္တာအရာကောက်ပါမကောက်အတ္တောတာဆိုတာဒေါသမရှိဘူးတဲ့ဒေါသမရှိလို့ထိုပုဂ္ဂိုလ်ရဲ့ကောင်းကျိုးမှန်သမျှကိုလိုလားတာကအဲ့ဒါမေတ္တာတဲ့တဲ့ဒီတော့မေတ္တာနဲ့ပတ်သက်လာရင်ဘုရားတော်ဘိသကြားဘူးဘိသရှိတယ်ဘိသတည်းဗါတယ်ဗါတယ်900နဲ့ဘလောက်900နဲ့ဘလောက်တဲ့အဲ့ဒါပါတော့အဲ့ဒါပါတော့တီဘူးပြောတော့ပြောနေတာ928တဲ့အဲ928ကမြစ်တာနဲ့ဗာနဲ့ညာနဲ့ဆိုအဲ့ဒီ928ကဘာတော့ဆိုတီဘူးလေ928ပြောတော့ပြောနေတာပဲဒါတွေလည်းရေးနေတာပဲ928တွေမေတ္တာဆိုတာမေတ္တာပို့နီးကိုပြောတာဘာကိုပြောတာလဲမေတ္တာပို့တဲ့နီးကိုပြောနေတာတချို့က928တွေကိုအချစ်လိုလိုဘာလိုလိုဒီလိုထင်းနေကြတာမဟုတ်ဘူး928သွဲမေတ္တာရဲ့လာသေးတယ်နောက်1000လဲဘလောက်ဘလောက်တဲ့အဲ1500ဘရရတာလဲပြောသမားသိမှုဒါလဲသူတို့ပြောတော့ပြောနေတာပဲအမေ1500မေတ္တာနဲ့မင်းကိုကဘာပါညာနဲ့ဘာမှမသိဘူးရမ်းပြောနေတာ1500လဲ928သွဲမေတ္တာနဲ့ကိုကမောင်နှမချစ်ပါညာရမ်းပြောနေတာဘာမှမဟုတ်ခဲ့တာလေ928သွဲဆိုတာမေတ္တာပို့နီးပြောတာဗာနီးတော့မရင်သားရဲ့ကဲမေတ္တာပို့နီးပြောတော့ဘုရားကဒါရှင်းနေလို့ဒီကနေ့ညမေတ္တာကြောင့်ကိုပြောချင်တာ
928ဆိုတဲ့စလုံးကိုဘုန်းကြီးတို့အရင်ရှင်းမယ်928တွဲဆိုတာဘာတုံးဆိုတာ928တွဲမေတ္တာကိုမပြောခင်မှာမေတ္တာပို့နီးတဲ့မှာဘုန်းကြီးတို့ပြေးသားရင်နံပါတ်1သဗ္ဗေတ္တာသဗ္ဗေပါဏာသဗ္ဗေဘူတာသဗ္ဗေပုဂ္ဂလာသဗ္ဗေအတ္တဘာဝပရိယပါဏံသဗ္ဗဣတိယောသဗ္ဗေပုရိသသဗ္ဗေရိယသဗ္ဗေနာရိယသဗ္ဗေဒေဝသဗ္ဗေမနုဿဝိနိပါတိကအဝေရာဟွန်တုအဗျာပိဇာဟွန်တုအနေကဟွန်တုတုခိအတ္တနံပရိဟရန္တုတဲ့ကြားမှုလည်းမဟုတ်လားအဲဘုန်းကြီးတွေကြောင်းမှများသောအဖြစ်တို့ဘုရားရှိခိုးတယ်မှာအဲ့ဒါတွေပါတယ်သဗ္ဗေသတ္တံအာလုံးသောတတ္တဝါတွေတစ်ချက်မှလိုက်တော့တတ္တဝါအာလုံးနဲ့နတ်တကနှစ်သဗ္ဗေပါဏံအာလုံးတလောကလုံးမှာအသက်ရှိတဲ့သူတွေနတ်တကထင်ရှားဖြစ်တဲ့သူတွေနံပါတ်3နာမလေးအလုံးသောပုဂ္ဂိုလ်တွေနံပါတ်5အလုံးခန္ဓာရှိသူတွေနံပါတ်6အလုံးသောအမျိုးသမီးတွေနံပါတ်9အလုံးသောအမျိုးသားတွေနံပါတ်10အလုံးသောအရိယသူတော်ကောင်းကြီးတွေနံပါတ်9ဥထုဇဉ်တွေနံပါတ်10အလုံးသောဗြဟ္မာတွေ17အလုံးသောလူတွေ12အလုံးသောအပေဘုံသူအပေဘုံသားတွေတဲ့12ယောက်ရှိတယ်ဘယ်နှယောက်ရှိမေတ္တာကိုစင်ထားတဲ့အခါမှာအဲ့ဒီလို12ခုထွက်တယ်။သဗ္ဗေတ္တာသဗ္ဗေပါဏသဗ္ဗေဘုဒ္ဓသဗ္ဗေပုဂ္ဂလာသဗ္ဗေအတ္တဘာဝပရိယပါဏံဒီလိုသွားတာပါဠိတော်များကြ။အဲ့ဒီတော့ပုဂ္ဂိုလ်12ယောက်ကိုမူတည်လိုက်ပါတဲ့။ပုဂ္ဂိုလ်12ယောက်ကိုမူတည်ပြီးပြီဆိုရင်အဝေရာဟွန်တုအပြပိသာဟွန်တုအနိကာဟွန်တုသုခိအတ္တနာပရိဟရန္တု၄ချက်နဲ့ပို့ရတယ်။ဘယ်နှချက်နဲ့ပို့ရလဲ။ကဲ၄ချက်နဲ့ပို့ဆိုတော့အယောပိတယတတဝါတခုခုနတုန်းကစင်နာတဲ့12ခုတခုတခုကို၄ခု၄ခုပို့ရမယ်ဆိုတော့12 4 4ဘလောက်ဖြစ်မလဲ48ခုဖြစ်သွားတယ်928ကိုရအောင်တော့ရမှာ12ကို4နဲ့မြောက်ရင်48ဆိုတော့အဲ့ဒါဘုန်းကြီးပိတပို့ကြည့်ရအောင်အာလုံးတတဝါအာလုံးတတဝါတွေသေးရင်กินจะပါစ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 ေကျမ်းမာချမ်းသာကိုခန္ဓာကောင်းစွာဆောင်နိုင်ရပါစေအဲ့ဒါမေတ္တာပို့လိုက်တာမေတ္တာဆိုတာအဲ့ဒီလိုသွားတယ်အာလောကတ္တဝါတွေနောက်တခါပို့ရင်တက်ရှိတဲ့ပုဂ္ဂိုလ်တွေနောက်တခါပို့ရင်သင်ရှားဖြစ်တော်သူတွေနောက်တခါပို့ခြင်းခန္ဓာကိုရှိတဲ့သူတွေနောက်တခါပို့ခြင်းအာလုံးသောအမျိုးသမီးတွေနောက်တခါပို့ခြင်းအာလုံးသောအမျိုးသားတွေအဲ့ဒါလေးကြည့်ရတက်ပြီးတော့အဝေရာဟွန်တုဘေးရန်ကင်းကြပါစေအပြာပိသာဟွန်တုဆိုရင်ချင်းကင်းကြပါစေအနိကာဟွန်တုဆင်းရဲခြင်းကင်းကြပါစေအဝေရာဟွန်တုအပြာပိသာဟွန်တုအနိကာဟွန်တုဒုက္ခအတ္တနာပရိဟရန္တုကျမ်းမာချမ်းသာကိုခန္ဓာကောင်းစွာဆောင်ရွက်နိုင်ကြပါစေလို့မေတ္တာပို့တာဘာလို့တာလဲတပုဂ္ဂိုလ်12ယောက်ကိုမေတ္တာပို့နီး၄ခု၄ခုစီပို့ရင်12 4 4ဘယ်လောက်လဲ48မရဘူးလား48ရပြီ48ရပြီဆိုတော့အရက်ဆယ်မျက်နှာထည့်ရအောင်မယ်အဲ့ဒီ48ကိုအရက်ဘယ်နှမျက်နှာရှိလဲအရှိအနောက်တောင်မြောက်ကဘယ်နှမျက်နှာအရှိတောင်တို့အနောက်တောင်တို့အနောက်မြောက်တို့အရှိမြောက်တို့နောက်ထပ်၄မျက်နှာထပ်ခဲ့ဘယ်လောက်တော့အထက်နဲ့အောက်နဲ့ထပ်ခဲ့တော့ဆယ်မျက်နာတဲ့အဲ့ဒီ48ကိုဘုန်းတော်ပြည့်တတ်တယ်ဆယ်မျက်နာနဲ့မြောက်လိုက်ရင်ဘယ်လောက်ရမလဲ480ဘယ်လောက်ရမလဲ480ရဲ့ခုနတုန်းကပြောထားတဲ့72 44 48ရဲ့ပေါင်းရင်ရဟန္တာပေါင်းလိုက်တော့928တန်းနဲ့တွက်လိုက်928ဗာလဲမေးတတ်ရင်မေတ္တာပို့နီးအဲ့ဒါပါလေဟဲ့ခုနကပြောတာမောင်နှမကြီးဆိုဘယ်ကလာတော့928မေတ္တာပို့နည်းရတာအဲ့ဒါပါတော့မေတ္တာပို့လိုက်တာမေတ္တာပို့နည်းအဲ့ဒီလိုမေတ္တာပို့ပါတဲ့အရဆယ်နဲ့နာမှာတတဝါနာနာရင်အဝေရာဟွန်တို့အပြာပိသာဟွန်တို့အနိကာဟွန်တို့သူဟိအတ္တနံပရိဟရန္တုမေတ္တာပို့နည်းကိုပြောနေတယ်အသုံးမနေကြတာလောကမှာအဲ့ဒီသကံတုံးတုံးသုံးတယ်928တွေမေတ္တာနဲ့ဆိုတာမေတ္တာပို့နည်းလို့ဘုန်းကြီးတို့ပြေးတာမှတ်လိုက်တော့ရှင်းပိုင်းတာလေးပြောကြတယ်နောက်တစ်ခုကမှာတယ်လေ1500လေ
ပါတယ်လေ1500ပါမေတ္တာပဲလား1500ပါတော့ရေးတာရေသိမှု1500ပြောတော့ပြောနေတာပဲ1500နဲ့အင်းဟုတ်ပြီ1500ဆိုတာကခွေးတို့ပြည့်တတ်ရေကိလေသာကိုပြောတာဘာကိုပြောတာလဲကိလေသာ1500ရှိတယ်တဲ့1500ကိလေသာဆိုတာအဲ့ဒီတော့1500ကိလေသာကိုလည်းပဲဘုန်းကြီးတို့ပြည့်တတ်ပေါင်းသူတော်ကောင်းတို့နားလည်လွယ်သောစကားတို့ဖြင့်ပြောရရင်တော့အဘိဓမ္မာသင်မှုတဲ့ဒကာကြီးများဒကာမကြီးများကတော့ပြောလိုက်ရင်နားလည်တယ်စိတ်ရစေတသိက်ရပေါင်းစေတသိက်က52စိတ်ကတစ်ခုပေါင်းရင်53ဒီပညာသခေါ်တယ်အဲ့ဒီ53နဲ့မှာနိဗ္ဗာန်ရောက်18ခုဆိုတာထက်ပြီးတဲ့ကလက္ခဏာရောက်4ပါးထက်အဲ့ဒါပေါင်းရင်85ပါးရှိတယ်တဲ့ဘယ်နှပါးရှိလဲအဲ့ဒီ85ပါးဟာလောဘအာယုတုတဲ့တရားတွေအဲ့ဒီ85ပါးတော့တရားတွေကဣဇ္ဇဒတန်တံဗဟိတတန်တံကိုယ်တန်တံမှာလည်းအဲ့ဒီတရားတွေရှိတယ်သူတော်ဘာတန်တံမှာလည်းရှိတယ်တန်တံနှစ်ပါးနဲ့တခါတက်ပြီးတော့မြောက်တယ်ဆိုတော့ကိုယ်တဏ္ဍာမရှိတဲ့85ပါးရဲ့သူတော်ဘာတဏ္ဍာမရှိတဲ့85ပါးရဲ့85ပေါင်းရင်ဘယ်လောက်ရလဲ150เนาะဘယ်လောက်ရလဲအဲ့ဒီ150ကိုကိလေသာ10ပါးနဲ့ထမြောက်လိုက်တဲ့ကိလေသာဘယ်နှပါးလဲလောဘဒေါသ మోహ မာနဒိဋ္ဌိဝိသိကိစ္စသီနာဥဒိစ္စအယိရိကအနုတ္တပါကိလေသာ10ပါးနဲ့အဲ့ဒီကိလေသာ10ပါးနဲ့150ကိုမြောက်လိုက်လို့ရှိရင်ဘယ်လောက်ရလဲ1500ဟာကိလေသာတဲ့1500ဟာလည်းမေတ္တာမဟုတ်ဘူး1500ဟာပါလေ1500ကကိလေသာ928ကမေတ္တာပို့နည်း928ကဘာနည်းတော့အဲ့ဒါယင်းမပြောရနဲ့ယင်းမပြောရနဲ့928တော့နဲ့ချက်တာဘာညာမမောင်တော်မကြီးလုံးမနေနဲ့928ကမေတ္တာပို့တာဘာလို့တာလဲ1500ကကိလေသာ1500ကဘာလို့ကဲမေတ္တာနဲ့ကိလေသာ꿰ပြီလားအဲမေတ္တာနဲ့ကိလေသာ꿰ပြီဆိုရင်လာပြီဘုန်းကြီးတို့ပိသရေမေတ္တာတဲ့လောကမှာပြောနေရတဲ့အမေကသားပေါ်မှာမေတ္တာမရှိဘူးလားအဖေကသမီးပေါ်မှာမေတ္တာမရှိဘူးလားသားသမီးတွေကမိဘတွေပေါ်မှာမေတ္တာမရှိဘူးလားဟောမေတ္တာတဲ့သလုံးကကြည်လားမေတ္တာဆိုတာဘုန်းကြီးတို့ပြောခဲ့ပြီအလုံးစုံပုဂ္ဂိုလ်တွေရဲ့ကောင်းချိုးမှန်သမျှတွေကိုလိုလားတာပါတယ်တော့အာသာသမီတွေဘောဝါငါသာသမီလေးကောင်းကောင်းမွန်မွန်နဲ့ပညာတတ်လေးဖြစ်ပါစေဘွယ်ရလေးဖြစ်ပါစေချမ်းချမ်းသာသာနေနိုင်ပါစေလို့မိဘတွေကသာသမီမှာမေတ္တာမရှိဘူးလားရှိပါပါဗျာကောင်းချိုးမှန်သမျှကိုလိုလားတာပါတယ်လေရှိပါပါဗျာမေတ္တာတဲ့အဲ့တော့မေတ္တာရှိတာဟာဘယ်သူတို့အကုန်ရှိတယ်မိဘကလည်းသာသမီဘောရှိတာပဲသာသမီကလည်းကိုမိဘတော့ပြန်ပြီးတော့မေတ္တာမရှိဘူးလားရှိပါပါဗျာအေးမေတ္တာရှိကြတာပဲတဲ့အဲ့ဒီတော့ကောင်းပြီမေတ္တာဆိုတာဟာအတိန်အနဲ့ဘလို့မှတိုက်တာလို့မရဘူးလေမေတ္တာအတိန်နဲ့လည်းတိုက်တာလို့မရဘူးကျိုးနဲ့ဆွဲပြီးတော့လည်းပဲအလျားအနံနဲ့လည်းပဲတိုက်တာလို့မရဘူးတဲ့ကိုသားသမီးကောင်းစီခြင်းနဲ့တစ်ဆက်လေးတောင်းနေတယ်ဆိုကြစို့ကိုသားသမီးဆက်လေးတောင်းနေပြီးမှလားမပြောဘူးလားဟဲ့နေခုမှ98တန်းကြောင်းနဲ့ဆက်လေးမတောင်းနဲ့ဆက်လေးမတောင်းနဲ့ဆက်လေးတောင်းကြောင်းမကြီးထိခိုက်တယ်မပြောဘူးလားအဲ့ဒါဘာအကျိုးလိုလားလို့လဲကောင်းချိုးလိုလားလို့ဘာကျိုးလိုလားလို့လဲကောင်းကျိုးလိုလားလို့ကျမကြီးထိခိုက်တတ်တယ်ဟိုမှာ TV နဲ့ကြင်ညာလားမတွေ့ဘူးလားဆလေးတောက်ချင်းဒီကျမကြီးကိုထိခိုက်နိုင်နေငါသားဆလေးမတောင်းနဲ့ဆလေးမတောင်းနဲ့ငါသားအရက်မတောင်းနဲ့အရက်မတောင်းနဲ့မိဘကမပြောဘူးလားသားသမီးတွေရဲ့ဘာကျိုးကိုလိုလားကောင်းကျိုးကိုလိုလားတာဒီမေတ္တာကောင်းကျိုးလိုလားတာဗာလဲမေတ္တာရဲ့မြင်တတ်တယ်မေတ္တာကိုအဲ့ဒီလိုနားလည်ထားပါတကယ်ချင်းကလာခေါ်တယ်တကယ်ချင်းအရက်သွားတော့ရအောင်တကယ်ချင်းအရက်သွားတော့တကယ်ချင်းချင်းအရက်သွားဖို့လာခေါ်တယ်အဲ့ဒါပါမေတ္တာလားမဟုတ်ဘူးလေခင်းနေတာကငါတင်ငင်းငါ့ကိုမေတ္တာရှိတာဗတ်တင်ငင်းငါချစ်လိုက်တာဆိုဘယ်ဟုတ်လိမ့်မလို့အရင်တော့တာကောင်းသလားမကောင်းဘူးလားမကောင်းမသိရတဲ့အဖေါ်လာခေါ်တာကမေတ္တာရှိတာဟုတ်ရဲ့လားအေးအဖေါ်လာခေါ်တဲ့ပုဂ္ဂိုလ်ကမေကိုကိုတကယ်ပဲချစ်နေတယ်လို့မေတ္တာပဲရှိနေတယ်လို့မဟုတ်ဘူးမေတ္တာဆိုတာကောင်းချိုးလိုလားရတယ်ဘာချိုးလိုလားကောင်းချိုးလိုလားတာမှမေတ္တာလို့ခေါ်တယ်တဲ့မကောင်းရောကိုလိုလားရင်အဲ့ဒါမေတ္တာလို့မခေါ်ပါဘူးတဲ့တဲ့ဒီတော့မေတ္တာနဲ့ပတ်သက်လို့ဘုရားပြေသာဘောင်တော်ကောင်းတို့ရေမိဘနှစ်ဦးကိုကန်ပြီးတော့ဘုန်းကြီးတို့ဒီကနေ့ညတိဟဘာမှုဇတ်တော်ကြီးကိုဒီမှာခေါ်ခြင်းလို့ဒါရှေ့ဒါလေးအစပြောနေတာအိမ်မှာအမေမရှိဘူးလားအဖေမရှိဘူးလားဘာဖြစ်လို့အမေလို့ခေါ်လဲသိဘူးအမေလို့ဘာလို့ခေါ်လဲသိလားခေါ်တော့ခေါ်နေတာပဲအမေအဖေမေမေတဲ့ဖေဖေတဲ့ဒဲဒီတဲ့မမီးတဲ့ဒီကနေ့ခေတ်သုံးနေတဲ့အသုံးသုံးနေဟဲ့နေတော့ဘာဖြစ်လို့အမေလို့ခေါ်တော့သီးဘူးလေအမေကအမေပေါ့ဘာလို့အမေခေါ်တော့ကတိကသမမင်းနဲ့တ
ธัมเมนะพุทธัมมาเนติติมาตาบาลีโดมะจาธัมเมนะเตยะตะภิญพุทธันตาตะมีโกมาเนติเมนโนตะเตสောက်ๆตะเตกากวะตะเตอิติตตมันโทโทตาตมิริโกเตยะตะภิญสောက်ๆตะเตแก่จังโมโลมาตาอมิหูฤตัฏฐาบังก้องตวามะตวยมัฏไถบาเวรตะดิသာသမီးတွေကိုတရားသဖြင့်စောက်ရှောက်တတ်တဲ့မြင်လို့တတ်တဲ့ကျင်နာတတ်တဲ့ဒါကြောင့်အမေဓမ္မေနပုတ်တံမာနေတိတိမာတာတဲ့အဖေဘာဖြစ်လို့ဖြစ်လို့ခေါ်တယ်လဲပါတိပုတ်တံတိတိပိတံပုတ်တံသာသမီးတို့ကိုပါတိသက္ခတိစောက်ရှောက်တတ်တဲ့လုံကျွေးတတ်တဲ့ဣတိတသမထို့ကြောင့်ပိတာအဖာဟူ၏တတ္ထာဗံကောင်းစွာမဲ့သွေမှတ်ထိုက်ပါပေတည်းသာသမီတည်းကိုပြုစုလှုပ်ချွေးတာပါတိပုတ်တံတိတိပိတာသာသမီတွေကိုလှုပ်ချွေးတယ်ပိတာအဖဓမ္မေနဗုဒ္ဓံမနေတိတိမတာတရားသဖြင့်စောက်လျှောက်တယ်မျက်နှိုးတယ်ကျင်နာတယ်အဲ့ဒါအမေတဲ့မာတာပိတာမပြောဘူးလားမာတာဆိုတာဘာလဲပိတာဆိုတာအဖမာတာပိတုဂုဏ်တော့ဘာလဲတော့မင်းသားရဲ့အနန္တောတဲ့အမိဘရဲ့ဂုံကျေးဇူးဆိုတာဘယ်လိုမှကိုတခါတည်းနိုင်လို့မရဘူးတဲ့ဒုစပေများတော့ပြောတယ်မြင့်မို့တောင်းမြင့်မို့တောင်းဦးမကာဂျူတာကျေးဇူးတော်ရှင်မွေးမိခင်မွေးဖခင်ကျွေးဖခင်မပြောပြီဘူးလားမြင့်မို့တောင်းနဲ့မမြင်ဘူးမြင့်မို့တောင်းကြီးဘာမှမသိဘူးဟိုးပြောပွဲထွက်သွားတာဟိုကျန်ပြီလမ်းကဟိုစတောင်တို့ကတော့ကလှမ်းကြည့်မချမ်းတောင်တန်းကြီးတွေမမြင်ဘူးလားအဲ့ဒီချမ်းတောင်တန်းကြီးတွေကိုပဲကြည့်လိုက်သာမန်တောင်ရုံကြီးတွေအမျိုးမျိုးနဲ့သွတ်တန်းပြီးတော့ရှင်းတော့တောင်မြောက်ပတ်ပတ်နဲ့ဝိုင်းနေတဲ့တောင်ကြီးတွေကိုကြည့်လိုက်သာအဲ့ဒီတောင်ကြီးတွေနဲ့နွားချုံနဲ့တောင်ကြီးတွေနဲ့နွားချုံနဲ့ဘယ်သူကသေးလဲနွားချုံလေးကသေးသေးလေးပေါ့ဘယ်သူကသေးလဲအဲ့ဒီတိုင်းပဲနဲ့မိဘမေတ္တာကိုနှိုင်းလိုက်လို့ရှိရင်နဲ့ရှိရှိတည်းများတော့တောင်တွေကနွားချုံလေးတော့ဖြစ်သွားနိုင်မယ်မိဘမေတ္တာနှိုင်းလို့မရဘူးတောင်းနဲ့လည်းနိုင်လို့မရဘူးလေ။သမုဒ္ဒရာနဲ့နိုင်တယ်။သမုဒ္ဒရာနဲ့လည်းနိုင်လို့မရဘူး။သမုဒ္ဒရာထဲကရေတွေကိုခွက်နဲ့ခတ်ပြီးတော့ခြင်မဲ့တဲ့ပိဋကရေရေတွက်ကြည့်မယ်ဘယ်နှခွက်ရှိတယ်လို့ရပါမလား။မရပါဘူး။အမလေးအဲ့ဒီလိုမိဘမေတ္တာအဲ့လိုပြောတာ။ဘယ်လိုမှနိုင်တယ်လို့မရဘူးခြင်တယ်လို့မရဘူးလေ။ဒါကြလို့သမုဒ္ဒရာထဲကရေနဲ့နိုင်တယ်ဆိုရင်သမုဒ္ဒရာဟာရေသည်။သမုဒ္ဒရာထဲမှာရှိတဲ့ရေသည်မိုးစက်လေးတစ်သက်လောက်ပဲရှိနေတယ်။မိဘရဲ့မေတ္တာကအဲ့ဒီထက်ကြီးမားတယ်။သမုဒ္ဒရာနဲ့လည်းနိုင်လို့မရဘူးလေ။ကဲအဲ့လာမြင်လို့ရှိရင်စက်ကြဝဠာကြီးနဲ့နှိုင်းမယ်တဲ့စက်ကြဝဠာကြီးနဲ့နှိုင်းလို့မရဘူးမိဘမေတ္တာကိုစက်ကြဝဠာနဲ့နှိုင်းရင်မိဘမေတ္တာကအနဘာဝတော့ဖဲရှိတော့တယ်စက်ကြဝဠာကြီးကမိဘမေတ္တာကအကြီးကြီးဘလုံးမနှိုင်းလို့မရဘူးမြေကြီးနဲ့နှိုင်းမယ်တို့နင်းနေသွားနေအိမ်ဆောင်နေတဲ့ဒီမြေကြီးပေါ်မှာမြေကြီးနဲ့နှိုင်းကြီးမယ်မြေကြီးနဲ့နှိုင်းတယ်နှိုင်းလို့မရဘူးတဲ့မြေကြီးကဘလောက်ဖြစ်သွားမလဲဝါရွက်လေးလောက်ဖြစ်သွားမယ်မိဘမေတ္တာကဘလုံးမနှိုင်းမရဘူးတဲ့ဒါကြောင့်မလို့မိဘတွေရဲ့မေတ္တာဟာသာသမီရေပေါ်မှာအမှန်တန်ကြီးမားတယ်ဆိုတဲ့အကြောင်းကိုဘုရားရှင်ကိုရမဇေတုံကြောက်မှာတရင်သုံးနေတော့ကအေဝမေတုတံဧကံသမယဘဂဝါသာဝတိယဝိရတိဇေတဝနေအနန္တပိဏိကတအာရမေဧကံသမယခရဝဇေတုံကဘဂဝါဘုံတော်6ပါးတည်းဘုရားရှင်ကိုရမကြီးသည်သာဝတိယသာဝတိကိုလည်းရွှေမြို့တော်မှာအနန္တပိဏိကတအနာရဘိကုံတိပြမွေးရှင်သတိဤအာရမေနှလုံးဝေးလျောပျော်ပရန်ကောက်အောင်ဆောက်လို့ရလူရန်အပ်တော်ဇေဒဝနေဇေနုံရောင်မောင်းတထေကြောင့်၌ဝိရတ္တိရပရန်လေးလီပြင်းမြန်ကြီးရွှင်ပြေဟုတရင်သုံးကစံပေတော်မူခဲ့ပါပေသတည်းဘုရားရှင်ကိုယ်တော်မြတ်တာဝတိပြေမွန်ဇေတုံရွှေကြောင်းတော်ကရောက်စံပြောမွေးလျောတော်မူနေသည့်တကုသောကာလတဲ့တာဝတိပြေမွန်တရေကြီးနဲ့တရေတော်ကြီးနှစ်ဦးရှိတယ်။အဲ့ဒီတရေကြီးနဲ့တရေတော်ကြီးနှစ်ဦးမှာသားလေးတစ်ယောက်ရှိတယ်။ပစ္စည်းကတရေ80လောက်ချမ်းသာ။အဲ့ဒီသားလေးဟာတနေ့တော့ဘုရားကြောင်သွားပြီးတော့ဘုရားတရားနာလို့ကရဝါဒသမဏနဲ့ကိစ္စများများလူတို့ဘဝကနေခွာပြီးတော့ဘုရားသာနာတော်မှာသင်္ကောင်းအမျိုးကောင်းသားသာသနာတော်ကိုရောက်လာတယ်သာသနာတော်ကိုရောက်လာပြီးတော့
ညစွာဘုရားသာနာတော်မှာပရိယတ်တိဓမ္မတွေပြညာကျိုးကိုအထုတ်ပြီးတော့ပရိယတ်တိဇာပေတွေသင်လို့ပရိယတ်တိဇာပေတွေတော်တော်လေးသင်ပြီးတဲ့အခါကျတော့ဘုရားဓမ္မသမထမ်းတောင်းနေတဲ့ဘုန်းတော်ကြည့်တော်မူလို့ညစွာဘုရားတပိတော်ဒီရိညာဝါဒီတောရမီလို့တောချောင်းတောင်ချောင်းခေါ်အောင်ပြီးတော့တောထဲမှာကမ္မထမ်းတရားအထုတ်ခြင်းပါတယ်ညစွာဘုရားဒါနဲ့ညစွာဘုရားကသူ့ကိုကမ္မထမ်းတရားပေးပြီးတော့တောထဲသွားပြီးတော့ကမ္မထမ်းမှတ်နေတယ်ကမ္မထမ်းမှန်နေတာဘလောက်ကြာတော့ဆိုရင်ဘေးတိုက်ရင်12နှစ်ကြာနေတယ်ဘယ်နှစ်နှစ်ကြာ12နှစ်တည်တည်တဝတ်တိလည်းမပြန်ဘူးတဲ့အိမ်ကတရင်လည်းဘာမှမဆုံးဆန်းဘူးတဲ့သာသနာတော်ပြောနေလိုက်တာဒါနဲ့ဒီနေ့ကြာတော့ကိုတဝတ်တိပြည်ဘက်ကနေပြီးတော့အာဂန္တုကိုတော်ဒီသူ့ကြောင့်ရောက်လာရောရောက်လာတဲ့အခါကျတော့မေးတယ်ရှင်များတို့ဘယ်ကကြွလာတဝတ်တိပြည်ကတဝတ်တိပြည်မှာတထေကြီးနဲ့တထေကတော်ကြီးတို့ကြားမှာရပါရဲ့လားဘုရားဆိုတော့ဟာအဲ့ဒီတထေကြီးနဲ့တထေကတော်ကြီးကအခုတရောင်းကားဘွားကိုရောက်သွားပြီတောင်းစားနေကြရတယ်အဲသူတို့မှလည်းအစိုးတုံးကတော့သားလေးတယောက်ရှိတယ်လို့တပည့်တော်တို့တော့သတင်းကြတာပဲကိုရောအဲ့ဒီကိုရောလည်းဘယ်ရောက်လို့ရောက်မှမသိဘူးသာသနာတော်ဝင်ပြီးတော့ဘယ်ရောက်လို့ရောက်သွားမှတပည့်တော်တို့လည်းမသိတော့ဘူးအဲ့ဒါအဘိုးကြီးနဲ့ဘွားကြီးတော့တရောင်းကားဘွားရောက်ပြီးတော့တောင်းစားနေရတယ်ဆိုတဲ့ဒီတရင်ကဒီကိုရောကြီးရောက်လာရောက်လာတော့ကိုရောလေးကစိတ်မကောင်းဘူးဩငါရွာမပြန်တဲ့7နှစ်ရှိပြီအမေနဲ့ဖေနဲ့ဘယ်လိုဖြစ်တာတော့စီးပွားတွေပြုတ်ပြုတ်ပြုံးပြီးတော့အခုတရောင်းသားဘုံကရောက်နေပြီတဲ့မဖြစ်ချင်ဘူးငါပြန်ပြီးတော့အမေနဲ့ဖေနဲ့ကိုလူထပ်ပြီးတော့ပြန်ပြီးတော့လှုပ်ရွေးမယ်လို့ဆိုပြီးတော့တပိတ်တဲ့ငန်းတွေပြင်ပြီးတော့သာဝတိပီကိုလာရောသာဝတိပီလာတဲ့အခါကျတော့မှမေတော့ဖေတော့နေတဲ့နေရာကိုစုံစမ်းပြီးတော့သွားတော့မှဆွန့်သွားရတာဘုန်းကြီးနဲ့ဘွားကြီးကတက်ကလည်းကြီးဒုက္ခတွေရောက်ပြီးတော့တောင်းစားရတဲ့ဘုံကရောက်နေပြီတထေးကနေပြီးတော့တောင်းစားဖြစ်သွားတာကြည့်တဲ့ပြည်စည်းတွေမထိမ့်သိမ့်နိုင်လို့သာသမီအမွေခံမရှိလို့အဲ့ဒါနဲ့ဆွန့်သွားရတဲ့အခါကျတော့အမေကြီးကသိတယ်အော်အဲ့ကြီးဆွန့်လာရနေတယ်ကိုင်းတို့လည်းတို့တောင်တောင်းစားရတာဟိုမှာကိုတော်ကဆွန့်လာရနေတယ်သူသားမလည်းမသိဘူးဒါနဲ့ကတော့ဆုံးမှာကိုတော်တပည့်တို့တောင်တောင်းစားနေရတာမတော်ဘူးကိုတော်ကရနေတယ်နောက်တခါတော့ဘိုးကြီးကကတော့ဆုံးမှာကိုတော်ဆိုတော့မဟုတ်ဘူးဒီကိုတော်ပေးတည်ရနေတာအဲ့ကန်းနဲ့တခုခုပဲဆိုပြီးအနားသွားကြည့်တော့မှာသူတို့သားဖြစ်နေတော့ကိုတော်ကလည်းငိုးတော်ဝိုင်းနေတဲ့ခါကြီးကလည်းဖတ်ပြီးတော့ငိုကြမလို့ပြစ်ထားရလေချင်းကိုရောဆန်းနေနေလုံးလုံးတပည့်တော်တို့မှပြုတ်ပြုတ်ပြုတ်တမဒုက္ခတွေရောက်ပြီးတော့ကဲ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 အမေနဲ့ဖေနဲ့ခင်ဗျားတို့ငိုမနေလားလိုက်ခဲ့ဆိုပြီးတော့ခေါ်သွားပြီးတော့မြို့ပြင်ကဇေယျမှာထားတယ်သူတို့ပြောဆိုမြို့ပြင်ကဇေယျမှာထားပြီးတဲ့ခါကျတော့သာဝတိပြည်နဲ့ဆုံးခံသွားဆုံးခံသွားပြီးတော့ရသည်မြန်ဆုံးနေဟင်းနေကိုအမေနဲ့အဖေကိုကြွေးတယ်ဆုံးခံကြွေးတာမဟုတ်တာလည်းမသိနိုင်ဆုံးခံကြွေးတာဆုံးခံကြွေးတဲ့ခါကျတော့ပိုတဲ့နေဆိုသူစားရတယ်မပိုတဲ့နေဆိုအဲ့ဒီကိုတော့ဆုံးခံတယ်တပားတဲ့ခါနဲ့သုံးကို၃ယောက်ဝိုင်းစားတာဆိုတော့ကတခါတခါကြာရင်အဲ့ဒါသုံးမဝဘူးတဲ့မဝတာကများတယ်တဲ့မဝတာများတော့အစာရည်သားကြီးကတပြေးပြေးနဲ့၆ခန်းပြီးတော့ဘိုးကြီးဘွားကြီးကတော့စိုးစိုးပြေးဖြစ်လာကိုတော်လေးကပိန်၆ပြီးတော့ဒီလိုဖြစ်လာအစာကလည်းနည်းနည်းအပြတ်လာသူရလာတဲ့ပြည်စည်းလေးတွေသင်္ကန်းထုတ်ဖို့လို့ဝိဇ္ဇာလေးတွေရလာအမေနဲ့ဘင်းတွေကိုပေးသူကသင်္ကန်းအစုပ်တွေဝိနောက်တော့ကိုတော်လေးကမေးတယ်သဝတိပြည်စည်းတွင်ကြောင့်ကိုတော်လေးကကိုတော်ကြမရေးမကောင်းဘူးလားသင်္ကန်းကလည်းစုပ်လိုက်ရင်ဒီလောကတော့ကအနာတပဲတတကြီးလူတွေပိတ်အုပ်ကြီးကိုတော့မရောက်သွားတော့။အိုးဒကမကြီးနဲ့ဒကမကြီးပြေးလိုက်တယ်။အာကိုတော်စားဖို့လို့ကိုတော်ဝတ်ဖို့လို့ကိုတော်သုံးဖို့လို့ဒကမကသရံကြွပြီးတော့လူထားတာကိုဘယ်နဲ့လူတွေကိုရောက်ပြီးတော့ပေးနေတာတော့ကိုတော်ဆိုပြီးတော့အဲ့ဒီဝိုင်းကရရရ။ဝိုင်းကရတဲ့ခါကျတော့အဲ့ဒီဒကမဖျားထံရောက်ပေါ့။ဖျားထံရောက်တော့မှမြတ်စွာဘုရားကဖြစ်သားတော့။သာသနာတော်မှာမိခင်ဗတ်ကြီးကျေးဇူးရှင်နေအထူးသဖြင့်ကျေးဇူးအထူးရှိတဲ့ပုဂ္ဂိုလ်တွေပေါ်မှာရဟန်းတော်မြန်လည်းပဲသောကံပြီးတော့ကြွေးကောင်းတယ်ငါဒီလည်းပဲအတိတ်တုန်းကဤကဲ့သို့ပဲမိဟောဘဟောတွေကိုပြုစုလုပ်ကြွေးပွေးတယ်ဆိုပြီးတော့ဘုရားကအဲ့ဒီမှာဆက်တော်ကြီးခေါ်တယ်ဒါကတို့ကခြေပိုင်းဒီဇာလန်တို့လိုထုတ်လိုက်တာခေါ်ကျင်တာဒီတရားမဟုတ်ဘူးပြီးတော့ပြောရမှာကမိဘရဲ့အပေါ်မှာကျေးဇူးအထူးရှိတယ်မိခင်ဘခင်ရဲ့အပေါ်မှာသာသမီတို့သည်သာသနာတော်မှာနေကြတဲ့ရဟန်းတော်များတောင်မှသောကံပြီးတော့မိဘများကိုလုပ်ကြွေးကောင်းတယ်ဆိုတာကိုတို့ပရိသတ်ဒီလိုလေးသဘောပေါက်ရမယ်သဘောပေါက်ရလားအေးဒီတော့တို့လူဘုကြောင့်တရားဓမ္မအနေနဲ့ပို့ပြီးတော့ကိုယ့်ရဲ့မိခင်ဘက်ကကျေးဇူးရှင်များအပေါ်မှာကျေးဇူးတရားဆိုတာအထုတရားပဲ။ဒါကြောင့်ဆိုလိုက်ကြမှာမိဘကျေးဇူးမြင့်မို့ဦးအထုကြည်အောင်ဆက်ရမည်မိဘကျေးဇူးမြင့်မို့ဦးအထုကြည်အောင်ဆက်ရမည်ဆိုကြည့်သမ်းအဲမိဘရဲ့ကျေးဇူးမြင့်မို့အထူးကြည်အောင်ဆက်ရမယ်။ကိုယ်ကတော့ဘယ်လိုဆက်မလို့ပြောဆိုတော့ဆက်နည်းရအများကြီးရှိတယ်။
တိရဲ့မြတ်ကြီးရှိတယ်တဲ့ကျေးဇူးကြည်အောင်လို့တဲ့ဒုပိတကြားဘူးလိမ့်မယ်မြတ်စွာဘုရားတော်မှာတာဝရဏနတ်ပြည်တဲ့ပြီးတော့မဲတော်ဖြစ်ခဲ့ဘူးတဲ့တန်တုဒိတနတ်သားကိုအဘိဓမ္မာတရားဟောပြီးတော့မလုပ်တာလဲအထူးပြောစရာမလိုဘူးနော်ဘာရင်သုံးလပတ်လုံးတာဝရဏနတ်ပြည်တဲ့ပြီးတော့မဲတော်မာယာကဒီဘဝကနေသိပြီးတော့နတ်ပြည်မှာနတ်သားသွားဖြစ်တယ်ဒီဘဝကတော့မိမပဲသိသွားတော့နတ်ပြည်မှာနတ်သားဘာသားဖြစ်တာလဲเออเมรหมินัตตาကိုသွားပြီးတော့ဘုရားတော်မှာဝါရင်း3လပတ်လုံးပြီးတော့မှတရားကြီးခေါ်ပြီးတော့ကျေးဇူးဆက်ပါတယ်တဲ့ဒါရင်မဲလားဆိုတော့ဘုရားအောက်ကရှိတဲ့ရှင်သာရိပုတ္တရာရှင်သာရိပုတ္တရာတို့ကမောင်တော်မှာ9ယောက်ရှိတယ်ဘယ်နှယောက်ရှိ9ယောက်ထဲမှာရှင်သာရိပုတ္တရာကအကြီးဆုံးအလုံးယဟန္တာကြီးပဲညီမလေး3ယောက်ရှိတယ်ညီလေး3ယောက်ရှိတယ်ရှင်သာရိပုတ္တရာကညီမ3ယောက်ကလည်းပဲယဟန္တာကြီးဖြစ်ကုန်ညီလေးကလည်းအကုန်လုံးယဟန္တာကြီးဖြစ်ကုန်အဲ့တော့အမေကဘာလို့ဆိုတော့အမေကမိစ္ဆာဒိဋ္ဌိကြီးတယ်သားတွေကသမီးတွေကယဟန္တာဖြစ်ကုန်တာအမေကမိစ္ဆာဒိဋ္ဌိအဲ့ဒါရှင်သာရိပုတ္တရာကစဉ်းစားတယ်အင်းသားတွေသမီးတွေအကုန်လုံးယဟန္တာအမေကြတော့မိစ္ဆာဒိဋ္ဌိကြိုက်သေးဘူးပြီးတော့ငါမေတော်ကြီးငါတရားပြန်ဟောမယ်ဆိုပြီးတော့ပရိနိဗ္ဗာန်ဇံမို့လို့ဒင်းက၆ရက်လောက်အလုံးမှာအရက်ပြန်ပြီးတော့မေတော်ကြီးကိုတရားဟောတာရောက်ရောက်ချင်းရှင်သာရိပုတ္တရာဘာဖြစ်တော့ဆိုတော့သွေးအံတဲ့ယောဂဖြစ်သေးတယ်သွေးအံတဲ့ယောဂဖြစ်ရင်ကနေပြီးတော့အဲ့ဒီသွေးအံနေတဲ့ဈာတဲ့ကနေပြီးတော့အမေမိစ္ဆာဒိဋ္ဌိပုံလေးမှကြီးကိုရှင်သာရိပုတ္တရာကအဲ့ဒီမှာတရားဟောတယ်တရားနဲ့ကျေးဇူးဆက်တယ်အတရားလဲဆုံးလဲဆုံးကရှင်သာရိပုတ္တရာရဲ့မေတော်ကြီးတာရိပုံလေးမှကြီးသောတာပတ္တိမဉ္ဇဉ်ဖွဉ္ဇဉ်ရလို့သောတာမှာအရိယာမကြီးဖြစ်သွားတယ်။တရားနဲ့ကျေးဇူးဆက်တာ။ဘာနဲ့ကျေးဇူးဆက်လဲ။အဲတရားနဲ့ကျေးဇူးဆက်ပါတဲ့ဤကဲ့သို့ဘုရားပြင်တာရိပုတ္တရာဒီသာနာတော်မှာခေါင်းထိပ်ပဲ။အဲဒီပုဂ္ဂိုလ်ကြီးတော်မှာမိဘရဲ့ကျေးဇူးကိုဆက်သေးတယ်ဆိုရင်ဘုရားတော်ပေးတာပေါင်းတော်ကောင်းတော့မိဘကျေးဇူးကိုဆက်တယ်လားမဆက်သေးဘူးလား။မီးရေဖရေကျေးဇူးကျွေးကိုမပေးတော့လဲမကြည့်ပြထသာမိုင်များလာရအပေရွာတဲ့။ဘုန်းကြီးဆုံးမလောင်းရင်ကုသိုလ်မရရုံပဲရှိတယ်။ဘုန်းကြီးဆုံးမလောင်းရင်မိဘတွေကိုပြစ်ထားရင်တာဝန်မကျေတဲ့ပုဂ္ဂိုလ်တဲ့ပြစ်မထားရဘူးမိဥဖအိုးလေး။တုံညာကပြောခဲ့ပြီးပြီ။ဘုရားရှင်ကိုချစ်ချင်ညိုကလူကိုလူနာအနာထာကိုမေတ္တာပို့၍ရိုသေးလေးမြလှုပ်ကြွေးအပ်၏တဲ့။ဒီမှာကိုငငယ်ကတော့ကလေအမေဟာမှဘိုက်ထဲမှာကိုဝန်လွယ်ထားတဲ့ပရိသတ်တွေရှိပြီဆိုရင်ပေးတတ်ရဲ့။ตาลีลาตะมีลีลาไม่ติหูติดล่ะไม่ติครับตาลีลาตะมีลีลาไม่ติกินเนี่ยก็อเมยเมตตาရှိดล่ะไม่ရှိหูล่ะไม่ติครับอ๋องาตาลีงาตะมีลีมวยล่ะรู้ရှင်อตาลีกะหนุๆเลยบวชได้อนิเปกก็จ้างๆน่ะไม่ผิดปูไอ้นี่တော့ไอ้อนิเปกดิก่อเยรีบาดิตีนี่ดาวโหตรงมาซอๆซีๆอเมยก็บ่าเลุเลยบ่าเลุเลยจับพี่ก็บ่าเลุได้เลยมีมีมีโอเลไตเลยมีบุเลไตพี่แล้วบ่าเลุท่าเลยเข้าပြီးတော့သိနေတာလေအဲ့ဒါမေတ္တာအဲ့ဒါဗာလဲမေတ္တာရဲ့အမေရဲ့မေတ္တာသားလေးလားသမီးလေးလားမသိဘူးမလားမသိသေးဘူးဝမ်းထဲမှာတဲ့အမေကသားလေးအသားနူးနူးထွတ်ထွတ်ကလေးနဲ့မွေးလာတဲ့အခါမှာဒီမှာသားလေးအတန်သမီးလေးတန်ဝမ်းငါကျွလို့ကြားလို့ရှိလို့ရှိရင်လေအမေစိတ်ထဲမှာတက်ခါတဲ့သိတာရည်လိုပဲအေးပြီးတော့သွားတာဟုတ်တယ်မဟုတ်လားအမွေးမွေးချင်းကလေးကမငိုဘူးလားဘယ်လိုမို့လဲဝဲဝဲဟုတ်ဘူးလားလူတွေကဥဝဲဥဝဲလို့ကြားတာအမှန်မှမဟုတ်ဘူးအမလေးအမလေးအမလေးတဲ့ကလေးဟိုတာဘာလို့လက်ကျန်းကြီးတွေနဲ့ကင်လို့အသားကနုံးလို့လဲအဲ့ဒါကိုတခါလေဟိုမှာစော်တန်းဖော်ထားတဲ့အနည်းနဲ့ကြာကြာနာနာထုတ်ပြီးတော့နွေ့နွေ့ထွေးထွေးအမေကရင်ခွင်ထဲမှာထားတာမေတ္တာရှိလားမရှိဘူးလားတဲအမေအသက်ကြီးလာပြီအမေအသားတွေပြန်နုသွားတယ်80 60 80အမေအသားတွေနုလာပြီအေးတွေတွဲလာပြီဘယ်ပဲလဲအမေဝတ်ဖို့လို့အဝတ်ပါပါရှန်သားဒီကနေ့ခေပေါ်နေတဲ့ဗားတယ်ဗားတယ်ဗားတယ်ဒီကနေ့ကပေါ်နေတယ်လေအဖွားကြီးနဲ့ကြီးတော့လည်းမကောင်းဘူးဒါပေမဲ့ဝယ်ဝယ်တော့ဝယ်ပေးလိုက်ကြအောင်ဝိုင်းချန်ဆိုလားဘာဆိုလားလေပေါ်နေတာလေငယ်ငယ်တုန်းကဒီမှာကိုယ့်ကိုကြကြနန်းနန်းနဲ့တွေ့တွေ့တိတ်တိတ်နဲ့နေတဲ့အမေဟာအခုချိန်ကြတော့အမေကိုသတိမရဘူးအမေဝတ်ဖို့လို့ဒီချိန်ပူတယ်ဒီချိန်အေးတယ်ဒီအဝတ်စားနဲ့တော်မယ်ဒီပန်းနဲ့ဒီလန်းနဲ့ဒီလိုသွားမယ်အမေတည်းပြန်ရှိဘူးသားသမီးနဲ့မိဘဒီလိုဖြစ်လာကြတယ်အခုနောက်ပိုင်းအဲ့တော့ကျေးဇူးတရားဆိုတာဒုရှိတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးပြန်ပြီးတော့ဆက်ရနိုင်မယ်တဲ့မဆဘူးဆိုရင်ပေးတတ်တယ်မိရေဖားရေကျေးဇူးကျွေးကိုမပေးတော့လဲမကြည့်ပြထားသားမိုင်များလာရအပေရွာတဲ့သွားလိုက်မယ်အဲ့ဒါပဲတဝန်မကြည့်တဲ့ပုဂ္ဂိုလ်တွေကျေးဇူးမတည်တဲ့ပုဂ္ဂိုလ်တွေကျေးဇူးတရားအမေငငယ်တော့ကဒီမှာသားလေးတော်တော်လေးဒီမှာဟိုအဲ့ရတဲ့မှာကြိုးပေါကိုက်တယ်ရှင်ကိုက်တယ်မဲကိုက်တယ်ဖြစ်တယ်လားမဖြစ်ဘူးလားမငိုဘူးလားအမေအဲ့ရလားရဲ့ထားကြည့်ရငါသမီးလေးငါသားလေးဘယ်လိုများဖြစ်နေတော့လို့ထားပြီးတော့ကြိုးပိုးတွေချင်းနေမဲ့တွေမောင်းနေငါမကြိုးပိုးတွေ့ရင်ငါသားကိုက်တဲ့ချင်းငါသားကိုက်တဲ့ကြိုးလာခဲ့ဆိုပြီးတော့မတတ်ဘူးလားတတ်တယ်အဲ့ဒီလိုမျိုးအပြေတတ်တယ်စဉ်းစားကြည့်တာအမေကသားအတွက်ဆိုရင်သူများတတ်တာမှလည်းပဲဝမ်းမလေးဘူးတဲ့အဲ့ဒါလေးသတိထားဖို့လို့ပြောနေတယ်
รีดาบุรุษพี่อ่อนนี่เนี่ยภาษาแท้มาตั้วมาบาลีอยู่กะลีบาเลวเลยอเมอ๋อทำไมว่าจุ้ยเด้ขอเนี่ยจ้าจ้านันนันโน้มมงเนี่ยเผื่อได้เด้อเมตั้วไม่ชีอเมตั้วจุ้ยนี่ดีทำไมเนี่ยอเมซ้าบุรุษทำเบี้ยวอย่ายอกว่าอูยอกกะล่ะฮะโอ้ยได้เด้ไม่ยอกอูอเมโหทำเบี้ยวอย่าไม่ยอกอูอัตตะจีลาเกอเมมงอ่ะนี่ซินไม่ซินနိုင်มูตั้วดูไก่ซินอ่ะเด้เนเนว่าโรงอ่ะกูล้ําไม่จ่องไหนเนี่ยโรงอ่ะอเมกูก็ไม่ด้วยกูล่ะเฮ้ตวยแหละอมีโตยหมดตริมยาผู้อมีจองโทราแหละไม่ลงแหละอะห่าမျိုးပြောမယ်လို့အများကြီးဘုကမကုန်မှုမိပါเจซูတွေอ่ะအဖေလဲဒုံနေတူလာပဲတက်ကြည့်ပြီအဖေဘုပစို့ဓမိအိတ်ကြီးလုံးကြီးအမေအတွက်တပည့်ဒါတွေကဝယ်ပေးရမယ်မိပါဟာသာသမီဘုံမှာလေပေးတာရေတူတူတွက်လိုက်ကြတော့ညှော်လက်ညက်တရား၅ပါးရှိတယ်ဘယ်နှပါးရှိလဲအိမ်အောင်ပြုတ်ရတယ်အမေနဲ့အဖေနဲ့အိမ်အောင်ပြုတ်ကြပြီဆိုတဲ့ကသာသမီတွေလိုချင်တဲ့အခါမှာဒီသာသမီတော့ညှော်လက်ညက်တရားထားတယ်ထားသလားမထားဘူးလားเอ๋งาတော့တက်ကြည့်လိုက်လူရိုကြီးတို့ကြီးဝါနေလုံးကြိုက်ဘူးပြုစုမဲ့လုံးရှိဘူးတက်ကြည့်လိုက်ရင်သာသမီပြုစုမှာဒီသာသမီပဲအားကိုးရမှာဆိုပြီးတော့ဒီလိုအိမ်တော်ပြုကြတယ်အမေနဲ့ဖေနဲ့ဟာသာသမီတို့မှာမျောလင်းရဲ့တရား၅ပါးရှိတယ်အဲ့ဒီမျောလင်းရဲ့တရား၅ပါးဟာဘာလို့ဆိုရင်ဆိုကြည့်သားမှာသာသမီတွေဟာတို့ကိုယ်သာပြန်ငါလှုပ်ကြွေးမှာငါတို့ကိုယ်သာကိစ္စများမသားပြုမိတာမျိုးຫນွယ်ကိုသာအမြဲသာမှန်သွားစောက်ရှောက်မှာပစ္စည်းဥစ္စာအမွေပါမှန်သွားသက်ခံမှာဘဝတပါပြောင်း၍သွားလူညာမျှဝေမှာငါပါဘယ်နှပါလဲအဲ့ဒါကမိဘနှစ်ပါးမျောလင်းထားမှသာကြစေရတဲ့မိဘနှစ်ပါးမျောလင်းထားတာအဲ့ဒီတရား၅ပါးတဲ့သာသမီတွေဟာတို့ကိုယ်သာပြန်ကလှုပ်ကြွေးမှာတဲ့တို့အသက်ရွယ်အုံမင်းမဆန်းဖြစ်လာတဲ့အခါမှာသာသမီတွေဟာငါတို့ကိုပြန်ပြီးတော့လှုပ်ကြွေးလိမ့်မယ်လို့အဲ့ဒီလိုမျှော်လင့်ထားပါတယ်။ဒါကြောင့်အားလုံးဒီကနေ့တရားရှိခင်စိတ်ကောင်းဝင်နေကြတဲ့သူတော်စင်မိသားပေါင်းတဲ့အားလုံးဒီကနေ့ခေတ်လူငယ်ပေါင်းသူတော်ကောင်းတို့ဘုန်းကြီးတို့ပြောချင်တာကမိအိုဖအိုလေးကိုမိမကျေးဇူးရှင်လေးရဲ့အပေါ်မှာတန်နေတဲ့လောက်ပြုစုစောင့်ရှောက်လှုပ်ကြွေးဖို့လို့မေတ္တာဓာတ်လှုပ်ဖို့လို့မေတ္တာနဲ့ပြုစုလှုပ်ကြွေးဖို့လို့ဒါလေးရှင်းပြပြောတာ။သဘောပေါက်ပြီလား။ပြုစုရမယ်လှုပ်ကျွေးရမယ်မိဘကိုကာယကဝေဒီကမနောကံဘာမှမစော်ကားနဲ့မလုံကျိုးနဲ့ပြန်မပြောနဲ့ဒီကနေ့ခေတ္တာဆိုတဲ့ကလေးပြောကြကနာမထားဘူးပြောချင်တာပြောမိဘကိုဆုံဆုံးကမလုံမမရဘူးမိဘကပြောတယ်ပြန်ပြောတယ်ခွန်းတော့မပြောပါဘူးဝေဒီကံတိတ်တောက်ဆရာကောင်းတယ်တို့ဟောဘူးရဲ့ကွဥဒ္ဒရသာမဏေဆိုတာယန္နာပြည့်မဲ့ဘဝမှာတန်တရင်ဆိုပြီးတော့ခေါင်းကနေပြီးတော့တန်ကောင်းတစ်ချောင်းရိုက်ဘဲဘဲနံပါညာဘက်နံပါပေါက်အောင်တခါလဲတန်ကောင်းတွေရိုက်သိမ်းပြီးတော့ခံရတဲ့အကုသို့ကံဒီဟာအယသမားဖြစ်စဉ်ကာလကတိတ်ဘွားကအယသမားဖြစ်စဉ်ကာလကအမိကြီးမှအယမူးမူးနဲ့ပတ်ဆံကောင်းတာမပေးလို့အမေကအယသမားဆိုတော့စိတ်ခူးလို့ပြောတာနင်သိသွားရင်ကောင်းမယ်နင်သိသွားရင်ကောင်းမယ်အမေကပြောတာသားကိုနင်ကတော့တော့ဒုက္ခပေးတယ်နင်သိသွားရင်ကောင်းမယ်အာဘာကြီးခင်ဗျာဘာသိသွားရင်ကောင်းမလဲခင်ဗျာသိသွားလားအဲဒါမျိုးဒါမျိုးခင်ဗျာသိလိုက်ဆမ်းမှသုတ်ဆမ်းမှသွားပြီးတော့သွားဆမ်းမှခင်ဗျာဒါမျိုးပြောတာအဲ့ဒီမှာသွားပြီးတော့ခင်ဗျားကိုခင်ဗျားသွားပြီးတော့ကိုယ့်အကူအဲ့ဒါစူးလေးနဲ့ထိုးပြီးတော့ကိုယ့်အကူတတ်တယ်ပါလားလို့အမေကဝတိကံနဲ့ပြန်မမိတဲ့အာဟုဇောကံကြီးကတို့မြတ်စွာဘုရားနဲ့တဲ့တော့အခါမှာဩတရသာမဏေတဲ့တခိုးလို့ဆုဆဲခံရပြီးတော့တန်ငယ်ရှူပြီးတော့တတ်ခံရတာကြောက်เสียကောင်းတယ်ဝတိကံမကောင်းဘူးလားမှန်ပါဗျာကာယကံမပြင်းမနဲ့ဝတိကံမပြောနဲ့အမေနဲ့အဖေနဲ့ကိုပြန်ပြီးတော့ပြောရင်အဲ့ဒီပြောတဲ့အတိုင်းထိတာပဲပြောလေပြီးပြီသာနာထေကြီးအမေကိုတရားနာမှလို့ပြောလို့ခဏဝတောင်းစားရတာမိဘကသာသမီကိုပြောလို့အပြစ်မဖြစ်ဘူးဖြစ်သလားမဖြစ်ပါဘူး။သာသမီကမိဘကိုပြန်ပြောရင်ပြစ်ဖြစ်တယ်တဲ့။အမေကကြိမ်သေးတယ်။တခါတော့ကအိမ်မှာခိုင်းတယ်ခိုင်းလို့မရအောင်တော့တဲမှာထင်းကုန်လို့ထင်းသွားခုတ်ပါတော့ခိုင်းမရအောင်။ခိုင်းမရတော့ရင်သွားကုန်ထင်းသွားဘူးရ။ဒါနဲ့စိတ်ဆိုးမှန်းသူနဲ့ဓာတ်ကင်ပြီးတော့ထွက်သွားတယ်။အမေကနောက်ကကြိမ်သေးတယ်သွားဟဲ့။သွားပြောမရဆိုမရနဲ့တော့တဲသွားမှာထင်းကုန်တော့လေ။နင့်ကအဲ့ဒါကြွက်ခတ်ပြီးတော့သေစမ်းပါသေးတော့လို့အမေကဒီကကြိမ်သက်လို့ပေးတာ။တော့တဲနဲ့ရောက်တဲ့ကောင်အဟုတ်တခါလဲကျွေးနေတော့တဲ့။ကျွေးနေတော့လည်းတော့စဉ်းစားတယ်ဒီအမျိုးကောင်းသားကဓာတ်ကင်ပြီးတော့ဩအမေကငါ့ကိုကျိန်သက်လို့တာတကယ်ကျွေးနေတော့အမေဒီငါ့ဘောမှာမေတ္တာရှိရင်ငါ့ကိုသေးသေးလို့တဲ့ဆန္ဒမပါဘဲနဲ့အမေကငါ့ဘောမှာစိတ်ဆိုးလို့ပြောလိုက်တာမှန်ရင်ဒီကျွေးကြီးဒီနောက်ဆုတ်သွားပါစေလို့သစ္စာဒိဋ္ဌံဆိုတာကျွေးရှေ့မတိုးမနဲ့နောက်ပြန်လှည့်သွားတယ်လေအမေမေတ္တာဘုရုမေတ္တာအမေမေတ္တာရဲ့ပြည်သားတွေအဲ့ဒီလောက်တည်အောင်ရှိပါတယ်မိဘဆိုတာစိတ်ဆိုးလို့ခဏတော့ပြောတာပေါ့မပြောဘူးလားအာဘာဖြစ်တယ်ညာဖြစ်တယ်ပြောမယ်အဲ့ဒါကိုပြန်ပြီးတော့ကိုကန်နေခွတ်တော့ပြန်ပြီးတော့ပြောမိရင်လာမယ်ဝဇိကန်ကြီးအဲ့ဒီကနေလက်တွေခြေတွေပါလွန်ကျူးလာရင်ကာယံကဒီမှာဘုန်းကြီးတို့အောက်ပြီးမှကြားဘူးတယ်လွန်ခဲ့တဲ့အနှစ်340လောက်ကမကြားဘူးလို့ဆိုရင်တခါတရ
နေတဲ့အရည်တွေမူအမေကြီးပတ်ဆံတော့အမေကလည်းအကျော်ရောက်ပြီးတော့ရှာကျွေးရတာသူများအိမ်လေးနေရတနေ့တော့ပတ်ဆံတော့တော့မပေးဘူးပေးတော့အမေဓာတ်နဲ့လိုက်ပေါ့ဒါအမေကလည်းအိမ်ပတ်ပြီးတော့ပြေးရတာပေါ့အဖြစ်ကအမေကပြင်တော့ကတန်းကဓာတ်နဲ့လိုက်ရင်လိုက်ရင်ကနေဘယ်ရောက်တော့ဆိုတော့ပြင်းပြင်းကနေပြီးတော့အဲ့ဒီမှာဟိုမိုးအောက်ပြီးမှမိုးတွေပါလေတားကြည့်လို့ရှိရင်ရေကြီးလာလို့လို့ရှိရင်နွားတွေနေဖို့လို့ဆိုပြီးတော့ဟိုမြေကြီးတွေဖိုးတာခန့်နေနေကလေးကြီးတွေအဲ့ဒီနေုံပတ်ပတ်ပြင်းရောပတ်ပြီးတော့နောက်ကနေတန်းကလည်းအမေပတ်ဆံများမပေးရမှတခါလိုက်တာလိုက်ရင်လည်းကနွားရှိတဲ့အဲ့ဒီမှာတို့ငုတ်တွေရှိတဲ့ရိုက်ထားတဲ့နွားတွေခေါမပြေးအောင်ဆိုပြီးခြိထားတဲ့ငုတ်တွေအချုံလေးအဲ့ဒါတခါလေခလုတ်တိုက်ပြီးတော့အဲ့ဒီငုတ်နဲ့ရင်ပနဲ့ဖောက်ပြီးတော့ပေါ်ချင်းမီးတခါလေသွားတာပဲအမေနောက်ကနေလိုက်တာခြိတာကန်တရားများကချက်ချက်တခါလေဂျိုးပေးတာတရားလုံးဘသူမှမတန်တာဘူးအမေဓာတ်နဲ့တဲ့ကောင်မုံမုံနဲ့သိဟဆိုပြီးတော့မုံမုံနဲ့အဲ့ဒါခလုတ်ဝင်တိုက်တာခလုတ်ဝင်တိုက်တော့နွားခြိထားတဲ့ငုတ်အချုံနဲ့တခါလေရင်ပနဲ့တဲ့တဲ့ကြပြီးတော့သိတာအံ့ဩစရာမကောင်းဘူးလားကြီးကန်ရခြိလားမအမေကိုဓာတ်နဲ့လိုက်တဲ့ကန်ကြီးဟာတရားမလို့ကြောက်စရာကောင်းတဲ့မိဘတွေပေါ်မှာမိဘဆိုတာသာသမီများကိုအများစီဝါတို့ဒီကွယ်အဓိကမှသင်တရားများကပညာတရားနဲ့အတက်ကွယ်ငယ်ရွယ်ချင်းမှအတင်မခိုင်းကအလွန်ရိုင်းလို့ဖြစ်အာမယ်ဘာသာသာလနာအလွန်ဝေးရင်အပေမေးလဲကြနိုင်တယ်တဲ့မိဘတွေဟာသာသမီပေါ်မှာတတ်နိုင်တယ်လို့မေတ္တာထားတယ်ကရုဏာထားတယ်ဝိရိယထားတယ်မထားဘူးလားအဲ့ဒါမိဘကိုတို့စာပေမှာဗြဟ္မာနဲ့တူရတဲ့ဗာနဲ့တူရတဲ့လေဗြဟ္မာကြီးနဲ့တူတယ်တဲ့ဗြဟ္မာတိမာတာပိတရောပုဗ္ဗသရိယာတိဟုတ်စရိမိဘဆိုတာဗြဟ္မာနဲ့တူတယ်ဗြဟ္မာမမီးဘူးမကြည့်နဲ့ဗြဟ္မာဆိုတာဗမာရှိတော့အိမ်မှာရှိတယ်ဗြဟ္မာဗမာရှိတယ်လေအိမ်မှာရှိတယ်ဗြဟ္မာဆိုတာဒိဗ္ဗယံမိဘကိုခေါ်တာမေတ္တာရှိတယ်ကရုဏာရှိတယ်မုဒိတာရှိတယ်ဥပေက္ခာရှိတယ်သာသမီပေါ်မှာမေတ္တာကရုဏာမုဒိတာဥပေက္ခာဒီဗြဟ္မာဝိဟာရတရား၄ပါးကိုလက်ခံကျင့်သုံးနေတာမို့လို့မိဘတွေကိုဗြဟ္မာနဲ့တူတယ်တဲ့နောက်တစ်ခုပုပ္ပဒေဝဇာတိကောတိဘိက္ခေမာတာပေတုနံအတိဝသနံနတ်တိမိဘဟာနတ်နဲ့လည်းတူတယ်မိဘဘာနဲ့တူလဲနတ်နဲ့တူတယ်တဲ့ပုပ္ပဒေဝတဲ့အိမ်ဥနတ်တဲ့ဘာနဲ့တဲ့လဲအိမ်ဥနတ်နဲ့တူတယ်ဗြဟ္မာနဲ့တူတယ်ပုပ္ပသရိယရှိဥဆေယအာဟုနေယ၄ပါးရှိတယ်မိဘရဲ့ခုံမိဘကလည်းမိဘခုံနဲ့ညီအောင်နေရတယ်မိဘမိဘဂုံနဲ့ညီအောင်နေရင်သာသမီကလည်းပဲသာသမီဂုံနဲ့သာသမီဝတ္တရားနဲ့ကြည်အောင်လေဟာအဲ့ဒီအိမ်တော်ရေးမျိုးအဲ့ဒီဘဝမျိုးသိတ်တာရတာပဲတဲ့မိဘကလည်းသာသမီဘဝမှာတာဝန်ကျေးရတယ်သာသမီတွေကလည်းမိဘဘဝမှာပြန်ပြီးတော့တာဝန်ကျေးရတယ်အဲ့တော့ခုနကတို့ပြောကြတယ်မိဘဒီဇမနဲ့တူတယ်ကြားဖို့ပြီးသားတွေကဒါတွေဖတ်တာပြောနေရင်မေတ္တာရှိတဲ့သာသမီဘဝမှာကရုဏာတနာတဲ့ငါသားလေးလိမ့်များကြနေမလားဟဲ့မိဘကဖေးဖေးမမဒီလိုကူညီဆောင်ရွက်ပေးတာအမေတက်ကြည့်လာရေဖဲတက်ကြည့်လာပြီကိုကြီးဆောင်ရပေးလဲမယ်ပြုံမယ်တွဲရမယ်အတွဲဘူးဒီလိုဖြစ်နေတယ်အရာမလို့ဗျာမအလားမိပါများညွတ်တော်ရုပ်သေးပါနတ်တို့အလားမိပါများညွတ်တော်ရုပ်သေးပါတဲ့အိမ်ဥနတ်တဲ့မနတ်တဲ့ပုဗ္ဗဒေဝဇာတိခေါ်တဲ့အိမ်ဥနတ်တဲ့မိပါဟာအိမ်ဥမှာနတ်ဖဲတယ်နတ်မရှိဘူးလားရှိပါဘူးဗမာရှိလေမနတ်ရှိလေအိမ်ဥနတ်ဘာနာလဲပြေးသားရဲ့အိမ်ဥနတ်မိပါအိမ်ဥနတ်ဖဲအဲ့ဒါတို့ဗုဒ္ဓဘာသာတွေကအခုတမျိုးဖြစ်နေတယ်တမျိုးဖြစ်နေတာပြောအောင်မယ်တရုတ်တွေတော့ကိုသဘောကျတယ်ဘာသဘောကျတော့တရုတ်တွေကအမေနဲ့ဖုန်ဓာတ်ပုံမထိတ်ဘူးလားတရုတ်တွေအိမ်မှာကိုတော်တော်များများတွေ့ဘူးတယ်တရုတ်တွေကအမေတွေဖေတဓာတ်ပုံထိတ်ပြီးတော့အမွေတိုင်တွေသွန်းပန်းအိုးလေးတွေဘာလဲဒီလိုမထားဘူးလားတို့ဗုဒ္ဓဘာသာအိမ်ဗတဲ့အိမ်ရှိရင်ရှိပါဘူးဒါလည်းမထားဘူးအမေနဲ့ဖေနဲ့ဓာတ်ပုံထိတ်လို့မီးနဲ့ဆီးမီးနဲ့ရေနဲ့ပန်းနဲ့လို့အမေကိုတရိယာအဖေကိုတရိယာပူတော်လို့လုပ်ရှိဘူးမိဘကနတ်တယ်အိမ်ကနတ်တယ်ဒီလိုပြောတဲ့ဇာပေမှာတော့ပုပ္ပဒေဝဇာတိကောပိပိမာတာပိတုနံတိဝသနံနတ်တို့အလားမိပါများညွတ်တော်ယူသေးပါလက်ဦးဆရာမိပါနှပြကောင်းစွာယူသေးပါတဲ့ဒါလေးဒီလိုမလုပ်နဲ့ဒီလိုမစားနဲ့ဒီလိုသာသာသမီးလုံးဖိတ်မယ်အမေမတင်သေးဘူးလားသမီးသားလည်းခါမနဲ့ခါမနဲ့ပကံဒီတက်ပြီးတော့ဇာတိဝေဇာတိလိုဝေအရင်ကဒီလိုကြောဒီလိုဖို့မတင်သေးဘူးလားသင်္ခေတရတဲ့ကြောင့်မိဘတွေလက်ဦးဆရာနဲ့လည်းတူတယ်အာဟုနေရာတိကောဘိခွေမာတာပိတုနံတိဝသနံအဝေးမှာစောင်းတဲ့အဝေးမှာယူလာတဲ့စာကောင်းတော့ဝယ်တွေကိုလည်းအလူခံချင်းကထိုက်တယ်တဲ့မိပါရဲ့ကျေးဇူးရေပြောမယ်ဆိုရင်တော့တို့မကုံဘူးကဲဒီတော့ကုံတဲ့နည်းလေးပြောလိုက်ကြတော့တော်ပြီမိပါကိုကျေးဇူးဆက်ချင်ရင်ဘယ်လိုလုပ်မလုပ်နဲ့ဘုရားကမိတ်ငယ်တဲ့စကားရှိရောသာပေခွေမာတာပြီးတော့အတ္တဒေသဒ္ဓသမရာယသမတပိတိဧတဝတ္တဘိက္ခုမာတာပိတုနံကထေသဟောတိပဋိကတံဘိက္ခဝေဟံသောမြာဟုဖြစ်သားတော်ယောသာအကျင့်ပုဂ္ဂိုလ်ဒီကမတ္တပိတရောမိခင်ဖခင်တို့ဒီအတ္တေတရာတရားမရှိခဲ့နေရှိတော့တတ္ထာသမရာယတရာတရားနဲ့ပြည့်စုံဖို့ရန်တမတပိဒီကောင်းစွာမတည်ဆောက်တည်စေရမယ်ဧတဝတ္တဤတို့တရာတရားနဲ့ပြည့်စုံအောင်ဆောက်တည်ခြင်းသည်
มาดาบิดูนาวมีเงบากินด้วยปฏิบัติดาวเจ้าดูเดียกูสัจเจมีบาปดีโลบาบาวาบุญอาชาวสูเอาลันทุพิโดมุโรมียาจิงกุโรมียากาพอจากรุณาเจตามิดาบิเมิงจารโรมุเกบาปดีโซไลสัมมาตระเมญญะมิบาณบาตะดาปวาอองเลวยามะตะดาเมญญะมิบาณบาตะดาปวาอองเลวยามะตะดาเมญญะมิบาณบาตะดาปวาอองเลวยามะสวดติซัมมาอ๋ออมีเนี่ยเป็นเนี่ยตะดาไม่ရှိဘူးတယ်ตาသမီးကตะดาရှိတယ်ဟုတ်မတူဘူးလေလူကကိုယ်ကံနဲ့ကိုလာကြတယ်ကိုယ်အသေးသေးနဲ့ကိုလာကြတယ်ယမေနဲ့ပင်နဲ့ကလူဘောတမ်းဖို့လို့တုံးဆုံးတုံးဆုံးလုံးနေตาသမီးကတိုက်တွန်းလာတယ်မေးကုသလုံးတာဘယ်လိုဖြစ်တယ်ဘာညာဆိုပြီးတော့အမေနဲ့ပင်နဲ့ကိုตะดาတရားမရှိတယ်အမေနဲ့ပင်နဲ့ကိုตะดาတရားဖြစ်ပေါ်လာအောင်တိုက်တွန်းရင်နှိုးဆိုရင်ကျေသူဆက်ပြီးဒီပင်ဒီနေနဲ့ဘယ်လိုဆက်ဆက်ဆက်လို့မရဘူးလေလူဘုံဌာနဤလောက၌ဖါကိုလက်ရမိကိုလက်ဝဲအမြဲဆောင်ရပခုံးထက်တော့တင်လေးလှုပ်ကျွေးမပြမွေးလေကျေကျူးကုန်းဆိုင်မကုန်နိုင်ဘူးတဲ့အမေနဲ့ဖေနဲ့ကျွန်တော်ပခုံးမတက်ဒီပေါ်မှာပဲချိပါဒီပေါ်မှာပဲသိပေါ့ဒီပေါ်မှာပဲထမင်းစားဒီပေါ်မှာပဲယေဆုထမ်းတာတဲ့အနှစ်တရာလုံးနဲ့ကျေဘူးတဲ့ကျေကျူးအဲ့လိုဆက်လို့ရတော့ဒီလောက်ကျေကျူးတရားများတာမို့လို့အဲ့ဒီလိုနည်းနဲ့ဆက်လဲမကျေဘူးတဲ့လူဘုံဌာနဤလောက၌ဖါကိုလက်ရမိကိုလက်ဝဲအမြဲဆောင်ရပခုံးထက်တော့တင်လည်းလုံကျွေးမပြမွေးလေကျေကျူးကုန်ဆိုင်မကုန်နိုင်ဘူးဒီနည်းနဲ့လည်းမကြည့်ဘူးတဲ့ပြီးတော့ကြည်ကြည်အလွယ်လေးတဲ့ဘုရားကတရားတရားမရှိတဲ့ပုဂ္ဂိုလ်ကိုတရားတရားမရှိတဲ့အမေနဲ့အဖေကိုတရားတရားရှိအောင်သုံးစော်ပေးတိုက်တွန်းပေးကိုနှုတ်ခေါ်ပေးလို့ကိုတိုက်တွန်းပေးလို့အမေနဲ့အဖေနဲ့ကတရားတရားတွေဖြစ်ပေါ်လာရင်ကျေကျူးဆက်လို့ကြည်ပြီတဲ့ကဲကျေကျူးဆန္ဒတနည်းရလားရကြလားမရဘူးလားနောက်တစ်ခါဘုရားတန်တဲ့ဘုရားကဘာပြောတော့ဆိုတော့ဒုတိယသီလသမာဓိယသမာဓိပေတိဘေကဝေယံသောမြတ်ဩဇာတော်မတ္တပိတော်မိခင်ဗျာသည်ကျေးဇူးရှင်တို့သည်ဒုတိယလေသီလမရှိကြသည်ရှိသောသီလသံဃာယံသီလတရားနှင့်သီလတရားနှင့်ပြည့်စုံစေခြင်းကသမာဓိပေတိကောင်းသောမဲ့သွေဆောက်တည်ရမယ်လို့ဘဂဝါဘုံတော်ကြောင့်သူအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကဩဇာကရုဏာရှိသောမေတ္တာဖြင့်မိန့်ကြတော်မူလိုက်ပါပေသတည်းသီလမေညာမိဘနှစ်ပါးသီလပွားအောင်လုပ်ရမယ်သီလမဲ့ညာမိဘနှစ်ပါးသီလပွားအောင်လုပ်ရမယ်သီလမဲ့ညာမိဘနှစ်ပါးသီလပွားအောင်လုပ်ရမယ်ဆိုလိုက်ပေါ့အမေနဲ့ဖေနဲ့ကသီလမရှိဘူးတဲ့သီလမရှိတဲ့အမေနဲ့ဖေကိုသီလရှိအောင်တိုက်တွန်းပေးရတယ်အမေဒီနေ့ရှေ့ရဲ့ဥပုပ်နေလေအမေအဖေဥပုပ်နေလေအဖေဥပုပ်ဆောင်သွားဆိုလေမေနဲ့ဖေနဲ့ဥပုပ်ဆောင်သွားလို့လာလာသမိလိုက်ပုံမဲ့သားလိုက်ပုံမဲ့ဆိုပြီးတော့အဲ့ဒီလိုသီလမရှိတဲ့မိခင်ဘာနဲ့ယေရှုရှင်ကိုသီလရှိအောင်လုပ်ပေးရင်ယေရှုဆက်ပြီတဲ့ယေရှုဆန္ဒပဲနည်းရတယ်အဲ့နဲ့နည်းရပြီတဲ့အဲ့ဒါတတိထားမှာယေရှုဆက်ခြင်းတဲ့ပုဂ္ဂိုလ်တွေနောက်တခုဘယေတန်တေမေစရိယသာကသမရယဘေကဝေယံသောမြတ်ဥစ္စသတို့မတ္တပိတရောမိခင်ဖခင်ကျေးဇူးရှင်တို့သည်မေစရိနှမျောတုံတုံမလူလိုတဲ့စိတ်ဓာတ်ရှိတဲ့အဲ့ဒီမိခင်ဖခင်ကျေးဇူးရှင်တွေကိုသာကသမရယစွန်ကျဲပေးကံလူဒန်းခြင်းဆိုတဲ့ကုသိုလ်ဒါနကောင်းမှုတရားနဲ့ပြည့်စုံစေခြင်းကသမာဓိပေတိကောင်းစွာမဲ့တဲ့ဆောက်တည်ပေးရမယ်လို့ဘဂဝါဘုံတော်ကြောင့်သူအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကဟောတာကရုဏာရှိတမေတ္တာအပြည့်မိန်ကြားတော်မူလိုက်ပါပေသတည်းအလှူမဲ့ညာမိဘနှစ်ပါးအလှူပွားအောင်လုပ်ရမယ်အလှူမဲ့ညာမိဘနှစ်ပါးအလှူပွားအောင်လုပ်ရမယ်အလူမဲ့ညာမိဘနှစ်ပါးအလူပွားအောင်လုပ်ရမယ်ဆိုလိုက်ပေါ့
ဲ့ဖေနဲ့ကအလူတန်းဝါဒနာမပါဘူးကိုကတိုက်တွန်းလာတယ်အမေရော့အဲ့မှာပတ်ခံတရားအဲ့ဒီမှာ900အဖေရော့အဲ့ဒီမှာပတ်ခံတရားအဖေတို့နာမည်နဲ့လှူလိုက်ဖေတို့နာမည်နဲ့လှူတာသမီးတို့သားတို့ကအဖေတို့ကိုကြောက်တော့အဖေတို့နာမည်နဲ့လှူဆိုတော့ဘိုးကြီးနဲ့ဘိုင်းကြီးနဲ့ကပတ်ခံ900တို့1000တို့1000တို့ယူပြီးတော့ကုသိုလ်ကောင်းမှုသွားလို့ဒါနကောင်းမှုသွားလို့တော့အမေရော့ဖေရောကုသိုလ်ရအောင်လားအဲ့ဒါကျေးဇူးဆက်လိုက်တယ်အဲ့ဒီလိုဆိုင်ကုန်နေတဲ့ကျေးဇူးပါကျေးဇူးဆန်ဒီလေးမျိုးခင်ဗျားပြတယ်အဲ့ဒီတော့နမတေနေနဲ့ပြောရင်ဒေသတေရေသရမဲနေတဲ့မိဘနှစ်ပါးကိုသရဖြစ်အောင်တိုက်တွန်းရမယ်။သီလမရှိတဲ့မိဘနှစ်ပါးကိုသီလရှိအောင်တိုက်တွန်းပေးရမယ်။အလှူမဲနေတဲ့မိဘနှစ်ပါးကိုအလှူဖြစ်အောင်တိုက်တွန်းပေးရမယ်။လာပြီးနမ၄ဒုပ္ပိဉ္စပညာသမရာယမာတာပိတရောမိခင်ဘာခင်ကျေးဇူးရှင်တို့ဒီဒုပ္ပိဉ္စပညာမဲ့တည်ရှိတော်တဲ့။ဒီနေရာမှာပညာကိုဝိပဿနာပညာလို့ခေါ်တယ်။ဝိပဿနာဉာဏ်ပညာတဲ့။ဝိပဿနာဉာဏ်ပညာတဲ့ဒုပ္ပိဉ္စဝိပဿနာဉာဏ်ပညာမဲ့ကြသည်ရှိသောပညာသမရာယဝိပဿနာဉာဏ်ပညာနှင့်ပြည့်စုံစေဖို့ရာသမာဓိတိကောင်းသောမဲ့သွေဆောက်တည်ရမယ်လို့ဘဂဝါဘုံတော်ကြောင့်သူအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကဩဝါဒကရုဏာရှင်ထာမေတ္တာအပြည့်မိန်ကြားတော်မူလိုက်ပါ၏သတည်းပညာမဲ့ညာမိဘနှစ်ပါးปัญญาปွားအောင်လုပ်ရမယ်ปัญญาแม่ญาปัญญาแม่ญามิบ้า2บ้าปัญญาปွားအောင်လုပ်ရမယ်ปัญญาแม่ญาปัญญาแม่ญามิบ้า2บ้าปัญญาปွားအောင်လုပ်ရမယ်ဆိုလိုက်အော်အမေနဲ့ဘင်းနဲ့တက်ကြည့်ပြီးဝိပဿနာတရားအားထုတ်ဖို့လို့မသွားခြင်းကိုတိုက်တွန်းမိရတယ်။အမေသွားလေဟိုမှာ10စက္ကန့်နေ9စက္ကန့်နေဖွင့်နေတာ။ဝိပဿနာလုပ်လေအားထုတ်လားလားအမေသမိလိုက်ဖို့မှာတန်းလိုက်ဖို့မှာဆိုပြီးတော့သူ့အတင်းခေါ်ပြီးတော့ဆွဲခေါ်သွားတယ်။အဲ့ဒီလိုဝိပဿနာဉာဏ်ပညာမဖြစ်သေးတဲ့မိခင်ဘာသင်ကျေးဇူးရှင်တို့ကိုဝိပဿနာဉာဏ်ပညာရအောင်လို့တိုက်တွန်းပေးခြင်းပြေသတ္တရေပဋိကတံကျေးဇူးကိုကုန်အောင်ဆက်ပြီးပြီဟူ၍အားရစရာကောင်းလိုက်မာတာပိတုနာမိခင်ဖခင်တော်ပါတိကတံယေရှုကိုကိုအောင်ဆက်ပြီးပြီဟူ၍ဘဂဝါဘုံတော်၆စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကဩဇာကရုဏာရှိထားမေတ္တာအပြည့်မိန်ကြားတော်မူလိုက်ပါပေသတည်းတရား၄ပါးလက်ကင်ထားကြည်သွောအောင်သာဆက်ရမယ်တရား၄ပါးလက်ကြိုင်ထားကြည်သွောအောင်သာဆက်ရမယ်ဆိုလိုက်ပေါ့ကဲမိဘကျေးဇူးကိုကိုအောင်ဆက်ချင်တရားဘယ်နှပါတရားတရားမရှိတဲ့မိနဲ့ဖေနဲ့ကိုဘာတရားရှိအောင်သီလမရှိတဲ့အမေနဲ့အဖေနဲ့ကိုမရှိအောင်အလွယ်တမ်းမရှိတဲ့အမေနဲ့အဖေနဲ့ကိုမလုပ်ဖြစ်အောင်ဝိပဿနာဉာဏ်ပညာမရှိသေးတဲ့အမေနဲ့အဖေနဲ့ကိုမရှိအောင်အဲ့ဒီတရား၄ပါးကိုသာလျှင်ပြည့်တတ်တည်းဆောင်ရွက်ပေးမယ်တိုက်တွန်းပေးမယ်နှိုးဆော်ပေးမယ်ဆိုရင်ပဋိကတံကျေးဇူးကိုကုန်အောင်ဆက်ပြီးပြီဟူ၍တဲ့လူတွေကရမ်းပြောတာတို့ဖေကနှုတ်တလုံးမပဲကြည်တယ်နှလုံးလုံးမကြည်တယ်ဖရာတော်မတဲ့မလေးကျေးဇူးများလုံးလုံးတဲ့တာဝန်ရနတ်ပြီးတက်ပြီးတော့အမေကျေးဇူးဆရာနှုတ်တစ်လုံးဘိုးပဲကြည်တယ်ဘယ်တော့ကအဲ့ဒီနှုတ်ကိုတော့တွက်ထားလည်းမသိဘူးအကုန်လုံးကြည်တယ်ကျေတရားမကြည်ဘူးလားအကုန်လုံးကြည်တယ်ဖရာကဒီနီးတွေကဆက်ပါတဲ့နီးဘယ်နဲ့နီးရှိတယ်လဲအဲ့ဒီလေးနီးနဲ့ဆက်မယ်ဆိုလို့ရှိရင်မိဘကျေးဇူးကြည်ပါတယ်ဒါကြောင့်မို့လို့ဘဟုပကာရဘိက္ခေမတ္တပိရောဗုဒ္ဓနာအပ္ပဒကဘောဓကအိမတ္တလောကတ္တဓာတိတရာလို့ပါဠိတော်များတယ်အဲ့ဒီလိုပြတယ်လောကမှာကျေးဇူးကြီးမားဆုံးဖြစ်တဲ့မိခင်ဘာသာကျေးဇူးရှင်တို့ကိုဒီကဲတော့ကျေးဇူးတရားကိုဆက်မယ်ဆိုရင်အ
အဲ့ဒီနည်းလေးမျိုးနဲ့သာဆက်ကြပါတော့လို့မိဘကျေးဇူးဆပ်ပုံလေးတို့ရှေ့ပိုင်းဒါလေးပြောခဲ့တယ်ဟုတ်လားကဲဒီတော့ပိတာရေလာဗါတယ်လေတရားနာမယ်ကအေပိတာရေလာဆံရေလာဆိုတဲ့ဓမ္မကနာဒေသနာတော့ဒါလေးကြံသေးတယ်မလားနာမည်ပေးထားတာအေးအဲ့ဒီတော့ပိတာရေလာဆံရေလာဆိုတဲ့ဓမ္မကနာဒေသနာတော့တို့ဘုရားရှင်ကိုရောမြတ်ပြိမိမံဆံပြီးတော့မှဒီသက်တောင်းလေးကဖြစ်လာတဲ့အဖြစ်ပြတခုတို့အစားတုံးကရွက်ခဲ့တဲ့ပါဠိတော်ထဲမှာပါတယ်မေတ္တာစိတ်ဗာစိတ်နဲ့ပေးတဲ့မေတ္တာစိတ်တံသုဘဝိဒါနဟိဝိဇန္တိအာဟုရာဒုတိယကပါကတံမေတ္တံနရံခနေနဝိဇယေမေတ္တာစိတ်တံသုဘဝိဒံကြည်လင်အေးမြဘေးမခကြည်လင်အေးမြဘေးပါယံကင်းဝန်ချမ်းသာခြင်းဟုသောမေတ္တာစိတ်ထားဖြင့်လေးရာမှန်သောပွားများကနေသောသူကိုအာဝိရာလေးများဒါနတဏ္ဍသောလက်နှင့်ဟုသောမြတို့သည်နိုင်ဝိသန္တိဘဇုံအာတင်တို့ပြည့်ခွင့်လည်းပေါ့ထွင်းပိုင်ပိုင်မစိုးဝင်နိုင်ကြကုန်သည်သာလင်းသည်အာရဒမေတ္တာသစ္ခေသနာမေတ္တာကဲ့ပြညစ်တာလိုခြင်းရှိသည်ဖြစ်ဖြင့်ဒုက္ခနရံဒေါသမြန်မာခတ္တံထိန်ထိန်ကြီးပျက်စီး၍နေသောသူကအာဟုရာဒုက္ခံလေးနှင့်မြားတို့သည်ခန္ဒီနာခုတ်ထည့်ပြည့်ခွင့်ခဏခြင်းဖြင့်သာလျင်ဝိဇယေတက်စီဝိန်ခွဲမကြံကျင့်အောင်ပေါ့ထွင်းပိုင်ပိုင်စုဝင်နိုင်ကြလေကုန်သတည်မေတ္တာများပြတ်သွားပြီဆိုရင်ပြေသတ်တည်းရဲ့ဘုဒ္ဓမေတ္တာပဲဖြစ်ဖြစ်အမေမေတ္တာပဲဖြစ်ဖြစ်အဖေမေတ္တာပဲဖြစ်ဖြစ်အာလောကတဝါတွေမှာထားတဲ့မေတ္တာပဲဖြစ်ဖြစ်မေတ္တာတရားများပြတ်သွားပြီဆိုရင်ပြစ်လိုက်တဲ့လေးတွေများတယ်ဟာခန္ဓာကိုယ်ထဲမှာစိုးဝင်ပြီးတော့သွားရတယ်တဲ့အဲ့ဒါတို့ပြီးခိုးကျော်မှာဖြစ်ခဲ့တဲ့ဖြစ်ပျက်တခုတိုင်ကြီးကြီးနာမည်ကဝင်ခပြီးတဲ့မှန်ပြီးတဲ့ဝင်ခပြီးမှဝင်ခရာသာအမိကြီးတဲ့မင်းကြီးအုပ်ဆိုးနေတဲ့အချိန်တပီးတော်လေးဓမ္မရှိတဲ့ကေတရီလို့ခေါ်တဲ့နာမည်ကဘယ်လိုလဲကေတရီအမိကြီးတဲ့တပီးတော်လေးဓမ္မမွေးဖွားလာတဲ့အခါကျတော့ဖြစ်လိုက်တာတခါလဲဖတ်မိကြီးကမပြောနဲ့ငါတပီးလေးတိသာရေးစင်လိုပဲမိဘသားသမီးကိုချစ်တာပြောမိနေတို့ဘုရားလက်ထက်ကတော့ကတိမိသာရမင်းကြီးအဇာတတမင်းမွေးလာတဲ့အခါကျတော့ငငယ်ကလက်မှာခုနာပေါက်တော့မအိမ်နိုင်မစားနိုင်တမိုင်ပိုင်းလေးနေရချာဘယင်ဘိမဲသားရကြီးလာတဲ့ဘယင်ကြီးမားတော့ကြားဘူးတယ်မလားယင်းနေတိခြားပါတော့ရဲ့ဝေဒနာကိုသာတတ်တာသိဖို့အာဂရင်းနေမှာဗါတဲ့တင်းငံငုံထားတာဟုတ်လားအဲ့လိုလားမင်းနားထောင်လို့ကောင်းနားထောင်ပါလားအနာဒီမဲ့တဲ့ခါကျတော့ဘာမှပေါက်လဲအာရတွင်းထဲမှာပေါက်တယ်ပေါက်လာတယ်ပြည်တွေကိုဘာဖြစ်တယ်အာမိဘမေတ္တာထုတ်လိုက်လို့ရှင်ကသားလေးနိုးသွားမယ်ဆိုပြီးတော့လက်ညှိုးပါးထဲမှာပြည်ပေါက်တာမျိုးကြတယ်မို့လားမလေးအမေလက်မှာပြည်ပေါက်ကြည့်ပါလားငုံနဲ့သားပြီးဘယ်နှယောက်တွေ့လဲတရားမှမရှိပါဘူးမှန်တိုင်းသာပြောတရားမှမရှိဘူးပေါက်ပေါက်တော့သူဘာဖြစ်ဖြစ်ညှစ်ထုံမှာလဲသွားမေတ္တာတဲ့ဒါကြောင့်မလို့သုံးရတာရှိတယ်ဆံရည်မရှိဘူးဟုတ်တယ်မလားညာတော့အားဖြစ်ညာတော့အားဖြစ်တရားမှာ85လောက်80လောက်ကဒီလိုဖြစ်နေကြတယ်သားသမီးဓာအနာပေါက်ကြည့်ပါလက်ညှိုးတဲ့ငုံလာတာတို့ရာသီဝင်ကိုရှိတာကောင်းမှာလက်ညှိုးပစားတဲ့ထည့်ပြီးတော့အာငွေပေးပြီးတော့ငုံလာတာနမအေးကြီးဆိုတာကြားဘူးတယ်မလားအာကလေးနဲ့မှပေါက်ပြန်လေတော့ဒါဆိုတာဖခင်မမျိုးကကြကြသားလာလေးချေဖို့ဘာလို့ဆိုတော့မလဲဟုတ်တယ်မိဘမေတ္တာနဲ့ပါတယ်နည်းနည်းပွားကွာဆိုကြည့်ရင်သိတာဟုတ်ကဲရရကသမီးတော်လေးတရားကေတရီမွေးပွားလာတဲ့အခါကျတော့သမီးတော်လေးချက်လိုက်တာတုံးလို့ဗေဒင်တွေဘာတွေတွေ့လို့သမီးတော်လေးဇာတာတွေဘာတွေစစ်ဆေးတော့ဇာတာဝင်ကမကောင်းဘူးကွညံ့နေတယ်ဘယ်လိုဖြစ်တုံးဆိုတော့ဒီမျိုးသမီးလေးဟာတောရဲ့တောင်ထဲကိုလှုပ်ပေးလိုက်ပြီးတော့တို့တိုင်းနဲ့ခြင်းနဲ့နန်းနဲ့ကြင်ကန်းနဲ့မတန်ဘူးတဲ့မွေးတာကဘယင်ကမွေးပြီးတော့ဘယင်သွေးဖြစ်ပြီးတော့ဒါလိုလည်းလို့ ठी နေနန်းနဲ့ကြံကန်းနဲ့မနေရပဲနဲ့တော်ထဲမှာသွားပြီးတော့နေရမယ်ဇာတာလက္ခဏာပါနေတယ်လို့ပုံတော်တွေကဗေရင်တွက်တော့ဒါနဲ့မွေးထားတော့တော်တော်လေးကြည်လာသလင်းငါးချောင်းနဲ့နင့်နဲ့ဇေဝန်းကျင်လောက်ရှိမှာပေါ့အဲ့ဒီချိန်ကျတော့မနေနိုင်ဘူးနန်းတော်ထဲမှာမနေနိုင်တဲ့အခါကျတော့တော်တော်ကြီးတခါနဲ့သွားကြည့်သိပေါ့လို့သူ့ကိုနန်းတော်ထဲထားလို့လည်းမရဘူးတဲ့အဲ့ဒါနဲ့ဘလို့မှဒိမ့်မရဒိမ့်မရဖြစ်လာတဲ့အခါကျတော့ဘလို့ကံများပါလိမ့်တော့ထီးတဲ့နန်းနဲ့ကြံကန်းနဲ့နေရဒီမှာချမ်းချမ်းသာသာသူမနေနိုင်ဘူးတဲ့တော်တယ်ပဲသွားချင်နေတယ်တဲ့
ตัวเรียนตัวเรียนนะไปได้ตู้ผู้ด่าเชียงอ่ะตัวเรียนมาสิเลยประมาณสิเดือนเลยแต่ตัวเรียนมาผู้ด่าสิเดือนผู้ด่าเชียงแล้วยังเกี่ยวเรื่องมันนะผู้ด่ามาเรื่องเนาะไปยาวเลยอะไรนับผู้มาเนี่ยสาบานตัวโลบาโลโลเนี่ยเรียกว่านับผู้สายวันเลยไม่ได้เรียกว่านับผู้สายวันเลยนับผู้มาบาบาเลยบาตาล่ะไม่ได้นับผู้สายวันเลยทำเลยอะไม่ใช่ตัวผู้หญิงนับผู้ก็เป็นนายุนไม่ก็กบฏอะไรตัวฮะทีแรกเนี่ยผู้หญิงนับผู้ก็สาเป็นนายุนไม่ก็กบฏอะไรตัวมาบีบย้อนใจเนี่ยหรอครับมันนับผู้สายวันเลยนับผู้เวสาบาลูบาลูดิลูบย้อนเลยเบลลี่มาดูตาตาบากันนักการเวียดูดิลูบาลูจะโดนเลยมาชีเรมอลาก็เลยมีบาลูกีส่วนบาลูเลยสาวลีเนี่ยเช่นลีเนี่ยฉันได้เลยจ้าผู้เรียนดูดงดูเอร่าบาลูสุดตาตาบากันนักการเวดีมาจลาบีรู้ดูนั่นไม่เวดูเนี่ยผู้สาบาลูพวกกูไปชีเรมลูดิลูบย้อนจ้าเลยเขาบอกผู้สาเนี่ยเอลูนั่งบ่าวไปยับลูบย้อนเลยมาดิบย้อนเลยนับผู้สายวันเลยเอร่ากูเล่นได้เลยจ้าบีมาบย้อนได้เลยนับผู้สายวันเลยสุดละนับผู้มาสาบาลูมันยังอุลาดนภูมางารุมือตรงอะไรล่ะยิ่งได้เห็นเลยเว้ยงารุนภูก็สาระเป็นนายุนามัยก็บรรลุลบไปเลยแล้วมันดีกว่าว่ากูเสียงามีดาบย้อนอ่ะเนาะเอริยาเดมาย้อนแม่เกิดอะไรมีสิ่งเดียวย้อนมีเลยอ่ะในลมยาวตัวเรมาตู้ผู้ชายยังสิ่งเดียวย้อนตัวเรแต่การเนี่ยตัวยาวกว่าตัวเรก็เลยจะลบไปเลยก็คงจะรีเนี่ยบาลวันบรรลุมาขอรับลมยาวตัวยังตัวเนี่ยพี่ตาเดียบานเนี่ยตัวตัวโซโลเจ้าเรก็ยาวเลยยาวเอริมาแต่การเนี่ยเช่นนี้ที่เราเนี่ยต้องการดูเช่นนี้เลยที่ว่าจะการพิจารณาเรื่องมาดีกว่ากูรู้พี่รู้เอริกเอเดรีมีชีเดมีอุดมีเลวจันนี่เกิดจันนี่เกิดเอริกเอเดรีมีชีเดมีอุดมีเลวก็ชินเอจีก็ชีรัวย์อย่างตัววิโรกูเรมาตัววิโรพอแต่การเช่นนี้เนี่ยตัววิโรป้องเนี่ยมีแต่หนีจ้าพี่บอกว่าทุกอย่างบุญยิ่งกันจริงอันนี้เลยเนี่ยงานนี้ตัวเราก็เลยจะรู้เหตุเอริกเช่นนี้เนี่ยเนี่ยผู้ชายว่าเลยป้องเนี่ยเสียสามีเราเนี่ยไรด่าตาลีเดียวเนี่ยตัวมีเลวเดียวไม่พอเด้อเดือดร้อนจริงจริงไม่ว่าอะไรเลยชินจีก็ชาจุ้ยเลยเปล่าซาดาวเรียบร้อยเลยชาจุ้ยตัวเด็กกับกูจีกูไปทางเลยนะกูเรียนมันนี่จ้ะพอเราอยากบีดงส่วนก็เลี้ยดีเรามาสักคนนี้สักคนนี้อยากบีเนี่ยตาเลี้ยนามีกันตีห้าบาวุลขอเลยตาไม่เลี้ยนามีกันตีห้าตีวันลีอีลูกขอละมองหน้ามันเนี่ยจานเนี่ยตัวเลี้ยอยากได้หรอไม่ได้ไม่จะโดนลูกพี่อะไรทุเรศแค่ในลูกพี่ก็ไอ้ดีตีห้าชินจีไอ้ด่านนี่โน้ตเพย์เว้ฮ่ามันเลยตะลิขันยี่เนี่ยเป็นไงอเมจโน้ตเพย์ตะลิขันเบี้ยวมาเชี่ยลงลุลาเรามาเตะได้ซาลังอะไรมาเมตตาเจ้ามาเชี่ยกันดีกันละดีเช่นนี้ก็ยังเราจ้าจุ้ยจ่าเลยดีเช่นนี้ก็ดีตั้งก็ดีตั้งมีก็เด็กขาดเลยพระเบี้ยวมาเจ้าลงลุกูว่าไปยานากูว่าคนจุ้ยเท่ามาซาดาวดีจ้าวิโรจุ้ยเลยมีว่าเมตตาตะลิขันเพย์เป็นไม่ลงมีว่าเมตตาเก๋หน้าลีรีมวยลาเลยขามาดีแต่ดีนัวว่างานเจียวเจียวเช่นนัวชาลีเนี่ยนัวก็ชอบพี่เราไม่เยอะหูละแต่ละบ้านเราจะได้เลยดีละไม่ดีหูนาตาลีนายโยลีมาไปอะไรจูลีมาไปอะไรเคเลเองามาพี่ตัวนั้นสิที่เราชอบพี่เราเยอะได้ตาเนี่ยลูกโยนเมตตาตาลีสันน้องเมตตาสิเล็กเด็กอุ้งอุ้งท่าเลยเล็กมาอยู่วันยี่วันนี้เลยเมตตาลำบุญไอ้เล็กกับตัวดูแต่การเล็กกับพี่ปอกวานอะไรเล็กกับเล็กเมตตาบุญเลยตาเนี่ยลูกโยนเมตตาท่านนี่เบี้ยวมาสุญญาจีเวท่าเลยจบไอ้เรื่องมาเล่าไปฟังกันเฉยเฉยเมตตาบ่เล่าท้องจีวาโลซินดีมา36เนี่ยลงๆต่อแล้วมาดีตีหาบาวุเมนาเนี่ยตีหาตีวลีเมนมีเรโกจ้วยไปพี่รอลาไล่ตาตลอดเลยไฉนานเยี่ยวๆลุล้ําหยอกแล้วก็เสร็จลงๆโลเลยดีตีหาชินเรจีโกอภิโตอ่ะมาดาเนี่ยอเมตนเราอภิอภออภวาไม่ศีอูล่ะศีดาบ่วนกะดีมาวนกะราราเมนีสระเมนอภอเวเอ้อล่ะซินเราไอ้ไอ้ไดนี่โกย่าหงเปียนญาโซตาเล่าเดปุ๊กว่ามะเนญินโลอเมกูบอกအမေကတော့အမေကသွားလုံးဖြစ်ဘူးငါသားရဲ့သွားလုံးဖြစ်ဘူးအေးရအောင်ကျွန်တော်သွားမယ်ဆိုပြီးတော့ဒီမှာအမေရဲ့ညီမလေးရဲ့နှစ်ယောက်ရဲ့ကိုအလေးချိန်နဲ့ညီများတဲ့ကြောက်တုံးကြီးတွေကိုပခုံးမှထမ်းထမ်းပြီးတော့ချင်းသေးကြီးဖတ်ပြင်လုပ်တဲ့ချင်းသေးကြီးအစာရထွက်တဲ့အချိန်မှလေအဲ့ဒီတရားဘာဝမြည်ရှိတဲ့မျိုးကောင်းသားလေးဟာကြောက်တုံးကြီးကိုပခုံးမှထမ်းပြီးတော့လေ့ကျင့်နေတာဒါကြတဲ့သွားဖို့လို့ဖတ်ပြဖို့လို့ကြံစည်နေတာအပြေးလေ့ကျင့်တာဘလောက်သွားနေလို့ဆိုယူဇနာ90ခီးကိုအသွားပြန်နေချင်းမှသွားနိုင်တယ်ပခုံးမှန်ထမ်းပြီးတော့ကြောက်တုံးကြီးတွေလေ့ကျင့်နေတာအဲဒီလိုယူကနာ90ဝေးတဲ့ခီးကိုအသွားအပြန်သွားနိုင်တဲ့အခါနေချင်းပေါက်သွားနိုင်တဲ့အခါတနေ့ကျတော့ရှင်နေကြီးစာကြဆက်သွားရောဆက်သွားတဲ့အခါကျတော့မှအမေနဲ့အဖေနဲ့ညီမလေးကိုညီမလေးတိဟတိဝလိရဲ့အမေလုပ်တဲ့တိဟကိသရီမင်းသမီးရဲ့နှစ်ယောက်ကိုပခုံးမှတင်ပြီးတော့တရားပါဘုအမေရှိတဲ့မင်းသားလေးကတခါတည်းပြေးတာပဲရှင်နေကြီးကတော့စာကြထွက်သွားတာမသိဘူးပေါ့
กูยิ่งพูดนั่นเลยตัวยาวพี่ยพี่เรียกข้าจะเราพี่ได้ดีเบิกยาวตัวเราสุดละเวงาได้ยังเนจักเอริกยาวตัวนี้เนจิมาขี้อยู่ตรงนั้นงานเลยขี้เอริกยาวตัวเองข้าจะเราเอริกเวงาได้ยังเนจักมาเนจิมาสมบูรณ์ที่ท่านจวนต้องยานี่เลยสูบีโรแต่ถึงยาวเนรู้สุดละเอริกเกิดที่ไม่ยานี่อุยโรยตั้งเสดูจีเดอโนระข้าลูกอามียาเดเสดูจีอยู่กับเอริกมายาวนี่เลยเอริกดีที่ยาบาหูโรยเมโรที่ยาเกิดที่เนเอริมายาวนี่เลยเนจามาลาบีโรตบุนิโอในเนนี่เลยเสดูจีอโนระข้าเนี่ยมองหน้ามาตัวเองไม่โดนเลยปัดโดนยังเนี่ยเอที่ยาบาหูโรยอุลีบอกว่ามองหน้ามาตัวเองไม่โดนเลยจู่จังจูบยันลูลูไปพี่ละเด้เกี่ยวกับองค์สุรอ่าดังนั้นมาเวงเวงไปสูบีโรเอริเนจามาไปเอริเดี๋ยวเกิดอะไรอันนี้ชีเดียมีมียาจีกูคนนั้นเราหน้าดูชินได้ยินเนี่ยเจ้าบ้านอะไรดีมีมียาจีกูเอริอันนู้นเลยค่ะอันนี้ชีเดียเสดูจีกาตั้งไปบีโรเอริมันตัวนี้จ้าออกมาตัวมีด้านที่เลี้ยงกุญแจเสดวางเอริเนี่ยจะมาเป็นเดียวน้าดูชินได้ยินกันหมดทุกตัวพี่ฮันอะไรข้าจะเราบุญีพูดนี่นะดูโอ้เป็นเนี่ยไม่มาเนี่ยคลีนี่กองเบบีวาเลงานตางานตรงนี้เป็นว่าวาเลงสูบีโรได้ชาเนาะตอนนี้มีเยอะชาเก็บเป็นเรื่องไรจ้าเราเลยไม่ติดบุตรดอลงจ้าไม่ติดไม่ติดเราใครโตอันนี้ทวดไม่ยวาได้กูลาบียวาสัตย์ดีกูเช่นนี้ให้นางเบบีเรายวาสัตย์ดีกูเว้นนะเมตตาสิเนี่ยมาสิเนี่ยงาตางาตมีเบี้ยยาวนี่บาลีเมตตาสิเนี่ยตะการอะไรบีเราจ้าจ้าเราโตเรียนนี่ทวดยวาได้กูยาวยวาได้เช่นนี้เว้นเนี่ยสุดพี่เลยจ้าเราลียวาลุยเนี่ยบ้ามันเช่นนี้ก็เลยตะโง่เลยตะการอวิโยแต่ยามันตัวเท่านั้นไรจ้าดมมามาเปียดแต่เนี่ยทีนี้ก็ไปเอาตัวเราลงส่วนไอ้ข้าจ้าเราคนแต่ก็เลยเวงานได้กูชอบตัวเนี่ยเวงานราตรีมีสิ่งกูทีนี้เอาตัวเนี่ยเอาตัวเนี่ยข้าจ้าเราเวงานราตรีมีสิ่งอะไรไปเฮ้ยอยู่อะไรมาเวงมีรถเชนเลยจีบตองยันนี่เลยเด้ดีเชนเลยจีกูในนี้โมโลในนี้ในเนี่ยตุยเราบ่อะไรอย่างเดียวเขาสู้เราเว้ยสู้มีรถเสียงวิ่งมันเต็มมีรถใต้บีเดสเลยใต้บีเดสรู้มั้ยสิ่งเชนได้เจ้าเราดูมั้ยအဲ့ဒီကနေမြို့ရနေမြရတော်တော်ရာတွေကိုရှင်းနေအခုနာတော့ကပိဿနာရတ္ထခေါ်တဲ့အနုရကနဲ့တိဟကေသရီတိဟဘာဟုတိဟဇီဝလိကိုနေတဲ့နေရာကိုဒီတဲ့နဲ့ဒီပတ်ဆံတုံးနဲ့ရောက်လာရောတနေ့ကိုတထောင်တထောင်နဲ့သုံးရက်တိတိအကြပြ3000ပေးမယ်ရှင်သိနေနေနိုင်တဲ့ပုံကိုထွက်ဆိုတော့ထွက်မှုတဲ့ဒါနဲ့စဉ်းစားတဲ့တိဟဘာဟုမင်းသားကဩမဖြစ်ဖြစ်ဘူးဒီတိုင်းဆိုရင်အဖေတော့လိုက်လာပြီကြိုင်မဲနဲ့လောက်ကြမယ်တတ်မှရမှာဒီအဖေကိုဘယ်လိုလုပ်မလဲတို့အချက်ကွဲတော့မယ်မတွေ့လို့ပုံနေရင်လည်းပဲဒီမျိုးတွေရွာတွေကိုဆင်းပြီးတော့ရှာမှာပဲမျိုးတွေရွာတွေအကုန်လုံးပြက်စီမယ်နောက်ပိတ်ဆုံးဝင်ကရာသာမင်းကြီးဝင်ကတိုက်ပြစ်တယောက်ဒီချင်းတွေလာလိုက်မယ်ဒီတော့မဖြစ်သေးတော့ဘူးငါတို့ကိုတွေ့ရင်လည်းပဲဒီချင်းတွေနဲ့ရတဲ့သားတလိမ့်ဆန်းကမွေးတဲ့သားလုံးငါတို့ခေါ်မခံနိုင်ဘူးအဲ့ဒီတော့ကိုင်းမထူးဘူးဇလန်းအကုန်လုံးအပြက်ရှင်းတာအေးတယ်ဆိုပြီးတော့အတပြာ3000ကိုတီခါပါဘူးမင်းသားကယူလိုက်တယ်ယူလိုက်ပြီးတဲ့အခါကျတော့သားပြောတယ်ဝင်ကရာသာမင်းကြီးကိုမင်းကြီးလက်နဲ့အပြည့်စုံပေးပါလေးတွေညတွေပေးပါမနေ့ပြန်ကမနေ့အာယုံချင်းလင်းတဲ့အချိန်မှာအဲ့ဒီရှင်လေးကိုသွားနေနေမှမေးဒီလိုတခါနဲ့ဂရိတောင်းပြီးတော့လက်နဲ့ဒီလေးတွေညတွေယူပြီးတော့ဂရိတောင်းတော့ဝေငါရာကမင်းကြီးကပြောတယ်မင်းတကယ်လို့အဲ့ဒီရှင်လေးကိုနိုင်နေအောင်နေနေနိုင်ခဲ့ရင်မင်းကတိုက်ပြီးပါအမေကွာမင်းအဲ့ဒါငါဘယင်ဖြစ်နေခန့်မယ်ဒီတိုက်ပြီးမှာမပြောဘူးသူ့အဖေလို့လဲသူကဘိုးလို့လည်းမပြောဘူးဒီဝေငါရာကမင်းကြီးကိုသူတို့ကတော့တဲ့နေကြတာဒီပိစံတရေအရာမှနေကြတာမပြန်ဘူးဝေငါရာကအီကိုလဲဒါနဲ့လက်နဲ့တွေပါတယ်တောင်းပြီးတော့လာတဲ့အခါကျတော့ပရိသတ်တွေထွက်ပြီးအမေဝင်ကြတော့တယ်အမေတောက်ခွပြူပါဟန်ဟာသာလေးလက်ညံ့တဲ့ဘယ်ပန်းမလို့တော့တောင်းကျနေတဲ့တော်တယ်မမျိုးတွေပါတယ်ဝင်ပြည့်စည်းနေတဲ့တီဟရှင်သေးကြီးသွားပြီးတော့နှိမ်နေမလို့အမေဆိုတော့အမေကတားတယ်သွားမလို့နဲ့ငါသားအဲ့ဒါမင်းအဖေပဲအဖေတော့ပါတော့မသိဘူးကျွန်တော်မတားလို့မရဘူးအမေသွားတားမှရမယ်ဟာဖြစ်ကြရောအမေကတားဘလို့မှတားမရဘူးတဲ့အဲ့ဒါနဲ့တရားပါလို့အမေကြီးတယ်မျိုးကောင်းသားစီလေးများလက်နဲ့တွေအကုန်လုံးတကားနဲ့ကင်ပြီးတော့ထွက်သွားတယ်။ထွက်သွားတော့ပရိသတ်တွေရှင်သေးတဲ့တကားနဲ့ခလန်းလန်းကမြေးနေရပြီးဖတ်ကလေးတဲ့ရှင်သေးကြီးကအာငါသားဟိုမှာတွေ့ပြီးသားသားဆိုပြီးရှင်သေးကြီးကတဟုန်လို့ပြေးလာတာ။မေတ္တာစိတ်နဲ့လာ။ဗာစိတ်နဲ့လာ။မေတ္တာစိတ်နဲ့လာပြီးမဲလို့ပရိသတ်တွေဒီကနေပြီးတော့အဖေလုပ်တဲ့ရှင်သေးကြီးကိုမြားတွေနဲ့လေးတွေနဲ့ဒီကနေအဝေးကနေပြစ်ပြီးတော့ပစ်ထက်လိုက်တာ။ဒီကပစ်နေတာဒေါသ။ဒီကပစ်နေတာပါလား။ခြေလေးကြီးကငါသားတွေ့ပြီငါသားတွေ့ရင်ငါသမီးလည်းတွေ့မယ်ငါမျိုးသမီးလည်းတွေ့မယ်သတင်းရပြီစုံသားမယ်ခြေလေးကြီးကလည်းသူ့စိတ်ခုနဲ့သူကမေတ္တာစိတ်နဲ့လားဒီကပြစ်နေတာကိုသတိထားဘူးတဲ့ကောင်းပြီဆိုရင်လက်နဲ့တင်နဲ့ပြန်ပြီးတော့ပြစ်နေတာဒီခြေလေးကြီးကို
ဒါလည်းပဲလို့ရှင်နေကြီးကအဲ့ဒီချိန်မှာမေတ္တာမပြတ်ဘူးတဲ့ငါသားဆိုတဲ့ချစ်ချင်းမေတ္တာဟာကြည်သာလာတဲ့လက်နဲ့တွေပါလက်နဲ့တွေလာလာရှင်လေးကိုမထီဘူးတဲ့ပြစ်နေတာတဲ့တဲ့ချိန်ပြီးတော့ပြစ်နေတာပဲဒါပေမဲ့မထီဘူးတဲ့ဘာဖြစ်လို့မထီတာတော့ဆိုရင်မေတ္တာဓာတ်ကြောင့်မာတာကြောင့်လေမေတ္တာစိတ်တန်သူပါဝီတံကြည်လင်အေးများဘေးပါရန်ကင်းချမ်းသာခြင်းတော့မေတ္တာစိတ်သားဖြင့်လေးရာမှန်သောပွားများကနေတော့သူကိုသာရီဟူသောမေတ္တာမိဘမေတ္တာလာပြီးတိရိစ္ဆာန်တော်မှာဒီလားပွားများကနေတော့သူအာဟုရာလေးမြဒါလန်တန်တော်လက်နဝုဒမြတို့သည်နိုင်ဝိဇန်တိဘက်ဆုံးအာတင်ဝန်ထုတ်ဖြစ်ခွင်းလဲဖောက်ထင်းပိုင်းပိုင်းမစူးဝင်နိုင်ရကုန်ပြီဒါလင်းသည်အရတမေတ္တာရှိခင်သာနာမေတ္တာကင်းပြညင်သာလိုခြင်းရှိသည်ဖြစ်ပေဒုဒ္ဓနရံသောသာမြန်မှန်ခက်တံထိဟိပျက်စီး၍နေသောသူကအာဟုရာလက်နဲ့လေးမြတို့သည်ခနေခုတ်တင်ပြေခင်းခဏခြင်း၌သာလင်ဝိဇ္ဇရေတက်စီဝိခွေမကြံကျွင်းအောင်ဖောက်ထွင်းပိုင်ပိုင်စိုးဝင်နိုင်ရလေကုန်ရသည်ဆိုလိုက်စမ်းမှာမေတ္တာတတိုင်းပတ်ခါဝိုင်းကပြစ်တိုင်းလက်နဲ့ရောင်ဖဲထွက်ဤမေတ္တာတတိုင်းပတ်ခါဝိုင်းကပြစ်တိုင်းလက်နဲ့ရောက်ဖဲထွက်၏မေတ္တာကင်းပြောက်ဒေါသရောက်သောသို့ဖောက်လက်နှင့်အသက်ကိုလင်းအသေးခွင်း၏မေတ္တာကင်းပြောက်ဒေါသရောက်သောသို့ဖောက်လက်နှင့်အသက်ကိုလင်းအသေးခွင်း၏အေးမေတ္တာတတိုင်းပတ်ခဝိုင်းကပစ်တိုင်းလက်နှင့်ရောက်ဖဲထွက်၏မေတ္တာကင်းပြောက်တော်သာရောက်တော်ထိုးပေါက်လက်နဲ့အသက်ကိုလင်းအသေးခွင်းဤတဲ့ခလန်းလန်းကတော့ရှင်နေကြီးကမသိဘူးသူ့ကိုပြစ်နေမှာအနားရောက်တဲ့အခါကျတော့ပြစ်လာတဲ့လေးတွေမြားတွေလည်းမြင်နေမြင်တော့ဩငါကတော့တတော်ဝင်တတောင်ထွက်တယွာဝင်တယွန်ထွက်နေသာသမီဒီခုသောစစ်ချင်းမေတ္တာနဲ့လိုက်ချနေတာကိုဒီကောင်ကငါ့ကိုတတ်ရဲ့လေခြင်းဒီလိုသားတို့သမီးတို့တွေရတာရင်နာလေချင်းနေငါ့ကိုတိုက်ရင်နေလဲငါဆိုပြီးတော့ဟောဒေါသပြောင်းသွားတယ်။ဘာပြောင်းသွားလဲ။အေးအဲ့ဒီလိုဒေါသစိတ်မိဘရဲ့ခန္ဓာရှင်သေးကြီးရဲ့ခန္ဓာကိုယ်မှာအဲ့ဒီလိုမေတ္တာကနေဒေါသစိတ်ပြောင်းသွားလိုက်တဲ့အခါကျတော့မေတ္တာကင်းပြောင်းဒေါသရောက်တော့ထိုးပေါက်လက်နဲ့အသက်ကိုလင်းအသေးခွင်းဤတဲ့ကြည်လား။မေတ္တာကနေပြီးတော့အာဒေါသမေတ္တာအာဒေါသစေတသိက်ကနေပြီးတော့ဒေါသရောက်လဲရောက်သွားအောင်ဒေါသလည်းဖြစ်လဲဖြစ်သွားအောင်ပြစ်လိုက်တဲ့မြတ်တခါတော့ပါဇက်ထဲကနေဝင်ပြီးပေးတိုင်အာကောင်ဆူးပြီးတော့ရှင်လေးပွဲချင်းပြီးအဲ့ဒီမှာသေတယ်တဲ့ဂိုင်းတိဟဘာဟုမင်းသာဒီအဖေဖြစ်တဲ့တိဟရှင်သေးတိရစ္ဆာန်ကြီးကိုဘာလုပ်လိုက်တာလဲတတ်တက်လိုက်တာရှင်သေးကြီးကလည်းပဲပထမဦးဆုံးတော့မေတ္တာရှိတယ်သာဓိဟုတော့မေတ္တာဒါပေမဲ့လို့ဘေးကန်းတေးရဒေါသဝင်လာတဲ့အခါကျတော့မေတ္တာပျောက်သွားပြီ။အဲဒီလိုဒေါသဝင်လာတဲ့အခါမေတ္တာပျောက်သွားတဲ့ချိန်ကကာလမှာပြစ်လိုက်တဲ့လက်နဲ့ဒီဆူချသွားပြီတဲ့ရှင်သေးလည်းသေရောအဲ့ဒီရှင်သေးကောင်းဖြတ်ပြီးတော့တွားယူသွားတာ။ဘယ်ယူသွားလို့ဆိုလို့ချင်းခုနတုန်းကပြောတဲ့ဝင်းကတိုင်းဝင်းကပြီးဝင်းကရာသာမင်းကြီးဒီကိုတွားပြီးတော့အဲ့ဒါတွားဆက်တာ။အဲ့ဒီမှာရှင်သေးကောင်းရပြီ။လောက်ခဲ့တဲ့အာဟုဇုကန်ကြီးတစ်ချက်ဒီမှာကြည့်တာမှတ်ထားတယ်အဲ့ဒါ။အဲ့ဒီလိုသွားပြီးတော့ပို့တဲ့အခါကျတော့ဟိုမှာဝင်ကားတာကမင်းကြီးကထီးနဲ့နန်းနဲ့ကြံငန်းနဲ့ဂိုက်နဲ့ဂရိကြီးတိုင်းပြေးမယ်ဆိုတော့မယူဘူးတဲ့ဒီထီးတွေနန်းတွေလည်းပဲအဲ့ဒါသူ့မယ်တော်နဲ့ခုနတုန်းကနောက်တော်ရဲ့အဖေအနုရခနဲ့အဲ့ဒါမယ်တော်တို့ကမယ်တော်တို့ပဲအဲ့ဒါထီးနဲ့ဆိုးဆန်းပြီးနေကြကြပြီတော့ဆိုပြီးတော့အဲ့ဒါထားပြခဲ့ပြီးတော့သူကဘယ်သွားသူလို့ဆိုတဲ့အခါကျတော့ထီးတဲ့နန်းတဲ့တီးဖို့လို့ဆိုပြီးတော့သူ့အဖေကိုတတ်တဲ့နေရာတဲ့သူ့အဖေကိုတတ်တဲ့နေရာကိုသွားပြီးတော့အဲ့ဒီမှာထီးတဲ့နန်းတဲ့တီးတယ်တဲ့ဦးကြီးတော်နဲ့သူ့အမေနဲ့ကိုတိုက်ပြီးအပ်ပြီးတော့တီတဲ့မြို့ကိုတီဟပူရကြည့်တဲ့ဗာပြီးတဲ့သူ့အဖေရှင်လေးကြီးကိုတတ်ခဲ့တဲ့နေရာမှာသွားပြီးတော့တိုက်ပြီးတဲတဲတဲ့တီဟပူရကြည့်ဆိုပြီးတော့အဲ့ဒါမောင်နှမနှစ်ယောက်သွားပြီးတော့ဒီနဲ့နေဆန်းပြီးတော့တိုက်ပြီးတဲရောတိုက်ပြီးတဲပြီးတော့အဲ့ဒါသားတော်သမီးတော်တွေမွေးဖွားလိုက်တာဟာအဲ့ဒီသားသမီးတွေထဲမှာဝိဇယမင်းသားဆိုတာတို့တိရိလင်္ကာမှာတော်တော်ထင်ရှားခဲ့တဲ့သာသနာပြုမင်းပဲဝိဇယမင်းဆိုပြီးတော့သာသနာပြုသွားတာထားလိုက်တော့ဒါကဒီတိလင်္ကာကြောင့်ပြောရင်ရှင်းသွားမယ်ဒုဇက်လန်ကအဲ့တော့အဲ့ဒီလိုနဲ့တိဟဘာဟုမင်းကြီးဒီတိဟပုရပြီးမှာတိုက်ပြီးအုပ်ချုပ်မင်းလို့ခင်းနဲ့စံနဲ့အချိန်မရတဲ့ခေါက်ကြိုက်ဝေဒနာဆွဲလာတယ်တဲ့ဘာဝေဒနာဆွဲတယ်
ตามาว่าจะปองนะว่าดีเนี่ยบลูเป็นกูบาตัวเลยเว้ยเขาไก่เดวินะมันยาวตัวกูเลยไอ้เขาพยาตักเขียะอกุลกันนี่จูบไปหมดนะดังนั้นไอ้โลเขาพยาพี่ก็ตักเขียะอกุลกันนี่บ่ว่าไม่ชาวกูกว่านี่จูบไปดิดาเราหลุดได้สิเนี่ยก็ตัดดาหมดหลุดได้สิได้ปิตุกาละกะกันนี่ก็ไถดิมีบาตีละชื่อแกมีบาอาจารย์ตีละก็เอาในมีบาโกตัดมียินเปลี่ยนเปียวมียินเปลี่ยนโซมียินหาปูพี่รออะเปดีดิအခုမိဘလောက်တဲ့ပုဂ္ဂိုလ်ကဖခင်လောက်တဲ့ပုဂ္ဂိုလ်ကရှင်တဲ့တိရစ္ဆာန်ဖြစ်နေလို့အဲ့ဒီတိရစ္ဆာန်ကိုသွားသတ်မိတာတော့မှဘေးကတည်းကသီနံစံတဲ့နေ့သီဟဗုဒ္ဓပီကြီးကိုတည်ပြီးတဲ့နေ့သီနံစံတဲ့နေ့မှာပဲခေါင်းကိုက်ဝေဒနာဆွဲတယ်တဲ့ဘယ်လိုမှကုလို့မရဘူးတဲ့ဒါနဲ့နားလည်တဲ့ပုဂ္ဂိုလ်တတ်ကြတဲ့ပုဂ္ဂိုလ်တွေနဲ့မေးတဲ့အခါကျတော့ရှင်မင်းကြီးကဖခင်လောက်တဲ့ပုဂ္ဂိုလ်ကိုဤကဲ့သို့တတ်ထားတာရှင်မင်းကြီးဖခင်ကိုကြောက်ရလိမ့်မယ်ဖခင်ဒီနာအောင်ကြည်အေးအောင်ဒီဖခင်ကိုကြောက်ရမယ်ဆိုတော့ကိုက်ကြောက်ဖို့ဒီနေ့ကြီးကရှိသေးလားမရှိတော့ဘူးဘယ်လိုလုပ်ကြတော့ရမလို့ဆိုတော့အဲရှင်မင်းလုပ်တဲ့ပုဂ္ဂိုလ်ကတိရိစ္ဆာန်ရုပ်ကိုကြောက်ရတယ်ဆိုရင်လည်းပဲနာသဘာဝအသိမကြဘူးဒီတော့ပုံသားတွေကကြံပေးတယ်ပုံတော်တွေကပေဒီနေပါတွေတွက်ချက်ပြီးတော့ယတရားတွေပါတွေလုပ်ကြံပေးတယ်အဲရှင်မင်းကြီးသာသနာပြုကုသိုလ်ကောင်းမှုတွေလုပ်နေတာဘုရားတွေတဲတယ်အเจ้าတွေဆောက်တဲ့ကုသိုလ်ကောင်းမှုတွေလုပ်နေတယ်အဲ့ဒီတော့ဘုရားသွားကြောက်တဲ့ရင်းနဲ့ဘုရားသွားဘူးရင်းနဲ့အဖေကိုလည်းကြောက်ရရောက်အောင်လို့ဖယားရဲ့အတက်ချင်းလေကဇောင်းနှံဥတွေမှာရှင်သေးရုပ်တွေတဲပါတဲ့ဗာရုပ်တွေတရားတဲ့လေအဲဖယားရဲ့ဇောင်းနှံရှင်နေမှာရှင်သေးရုပ်ကြီးတွေတဲဟောခလန်းလန်းကနေပြီးတော့ဖယားဖူးသူလိုလိုနေအဖေပါဥချတယ်အဲ့ဒါအဖေကသာရှင်သေးတွေတရားတဲ့ကောက်ကြိုက်တဲ့ယောဂဝေဒနာပျောက်အောင်လို့ဒီလိုနည်းနဲ့ကုစားရတာအဖေကြောက်တာတဲ့ရှင်သေးရုပ်ကိုအဲ့ဒါရောက်မလို့လို့ဒါကသာသနာတော်ဆိုင်ရာဘုဒ္ဓပြောတာသူဖယားတွေဇောင်းနှံနေမှာဖယားဇောင်းနှံကဆင်းလိုက်ရှင်သေးတွေမတွေ့ဘူးလားအဲ့ဒါဘာလို့တဲတာတော့ဆိုအခုဇာလန်းကအဖြစ်ထက်ပြီမို့လားတိဟပါဟုမင်းသားဒီအဖေလုတ်တဲ့ရှင်တိကြီးကိုတတ်မိတာခေါက်ကယောဂဝိညာဉ်ကြီးဆွဲပြီးတော့အဲ့ဒီယောဂဝိညာဉ်ပြတ်အောင်လို့အဖေကြောက်ရမယ်ဆိုတော့အဖေကတလိမ့်ဆန်ဖြစ်နေလို့ဒီတိုင်းထူပြီးတော့ကြောက်ရမှာလည်းပဲနေရာကတည်မကြတော့အဲ့ဒါဘုရားကြီးရဲ့မှာရှင်တိရုပ်ကြီးတွေထူပြီးတော့ဘုရားလည်းဘုရင်အဖေလည်းကြောက်ရင်းဆိုပြီးတော့အဲ့ဒါရှင်တိရုပ်ထူပြီးတော့ထားရတဲ့အစဉ်ကထွက်လာတယ်ဒါကြောင့်မို့လို့ဘုရားကြီးရဲ့မှာရှင်တိထားတဲ့ဇာလန်းကအဲ့ဒီတိဟပါဟုကထွက်လာတယ်ဒါဒီတော့သာသမီတို့ရဲ့မေတ္တာမိဘရဲ့မေတ္တာမေတ္တာဘယ်နှမျိုးထွက်လာလဲ။နှမျိုးထွက်လာတယ်။ထွက်လာမထွက်ဘူးလား။တကယ်ရင်မိဘတွေရဲ့မေတ္တာနဲ့သာသမီရဲ့မေတ္တာကိုနိုင်ချိန်ပြီးတော့ကြည်ရင်ဘုရုမေတ္တာကကြီးတယ်။မိဘမေတ္တာကကြီးတယ်တဲ့။မိဘရဲ့မေတ္တာဟာပရိသတ်တည်းရေစုံရည်တဲ့တူတယ်။ဘာနဲ့တူလဲ။အမြင့်ကနေကြလာတာစုံရည်အထက်ကနေစည်းစင်းလာတာအဲ့ဒီလိုစည်းစင်းလာတဲ့ရေကြီးလိုဆန်တက်သွားတဲ့ရေလည်းရှိရမယ်တဲ့သားသမီးတွေကပြန်ပြီးတော့မိဘတွေဘက်မှာမေတ္တာကရုဏာတွေထားပြီးတော့မိဘဘဝတွေဘက်မှာပြန်ပြီးတော့ကြွေးမွေးရမယ်ကြွေးမွေးမယ်တဲ့ဆောင်ရွက်စီမံမွေခံထိုက်စေလူမြဝေရွေးစောင့်လေမျိုးနွယ်ဝင်ငါတွဲခြင်းဝဲသားတို့တာဒီလိုမို့လားသားသမီးတာဝန်ချေရမယ်တာဝန်သိသူမှတာဝန်ရှိသည်အဲ့ဒါတော့ဟဲ့တာဝန်သိသူမှတော်ဝင်စီတည်တဲ့အဲ့ဒီလိုတောင်းဝန်ကြီးကြီးနဲ့ပြန်ပြီးတော့မိဟောဖော်ရီမိခင်ဘခင်ကျေးဇူးရှင်တွေကိုတို့ခုနကပြောခဲ့တဲ့ကျေးဇူးဆန်နီးလေးနီးနဲ့ပြန်ဆက်မယ်ဆိုရင်ရေဇံကပြန်တဲ့သွားတာဆန်ရေခေါ်တယ်။ဘာရေခေါ်လဲ။မိဘတွေဆင်လာတာကစုံရေဒီကနေပြန်ပြီးတော့မိဘတွေကိုကျေးဇူးပြန်ဆက်တာကဆန်ရေဘာရေတဲ့လဲ။အေးဒါကြောင့်မို့လို့သားတို့ယုတ်ရည်တည်တာမိသားရေကြီးချမ်းများတပေါက်ကြာကမိဘတို့ဝငိမ့်စတဲ့တည်းတားလာရွှေစင်မျက်နှာလေးမြင်ရရင်မိဘတွေရေမအေးဘူးလားဟဲ့တည်တာရေကဲ့သို့အေးတယ်တည်တာရေကဲ့သို့အေးခြင်းရင်မိဘကျေးဇူးကိုတားနိုင်ကြလို့ကြိုးစားပြီးတော့ဆက်ပါကြိုးစားပြီးတော့ဆက်တဲ့ပုဂ္ဂိုလ်တွေရေဆန်းတဲ့တူတယ်ဘာနဲ့တူလဲတည်တာရေလို့အေးခြင်းရင်တိရာရေလိုအေးတဲ့သားကောင်းသမီးကောင်းတွေဖြစ်ချင်းရင်မိဘကျေးဇူးကိုပြန်ပြီးတော့ဆက်ရမယ်ဒီလိုမို့လားအဲဒါကြောင့်မလို့တားလားကြားလားထီလားမီလားတဲ့အဲ့ဒီစကားကိုမှတ်ပြီးတော့တားလားကြားလားတဲ့ငယ်ငယ်တုန်းကတားတယ်ကြီးတော့ကြားတယ်ကြားတဲ့ကြောက်စရာကောင်းတယ်တဲ့ကြောစကားဆိုစကားနာမတော်ခလန်းကစံခံပြောကြက်ကြက်ပြောလာလိုက်မယ်ဝဒီကန်းနေခါရကန်းနေမလို့ကန်းနေထီရင်ခံရမယ်မိဘကိုပြင်မှရင်ပြေးသားတည်းငရဲသွားတာလေးတို့ရာဇဝံအများကြီးရှိပါတယ်မိဘပြင်မှအပယ်လာတဲ့အကြောင်းကိုခေါ်ပေသူအများကြီးတညလုံးမကုန်ဘူးဒါကြောင့်မလို့မိခင်ဖခင်နေစုဆုံးမတဲ့ခါမှနားမထောင်ရင်အသာလေးထသွားသူ့အသူဘာပြောပြောပြန်ပြောတာတို့ခံပက်တာတို့ဖောက်တာတို့အောင့်တာတို့မလုံရဘူးခြေတော့ဖောက်အဲ့အဲ့ဒီခြေတော့ကျိုးမယ်မှတက်တက်ဆောင်ပေးအဲ့ဒါတောင်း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 နေသွားအဲ့ဒါနောက်အဲ့ဒါခြေကျိုးတဲ့ယောဂဖြစ်မှာလဲ
แล้วมาปิยมาไถ่ได้ลิเขมูญีเสบ้าเดมามีบาป่าเนี่ยปาละมันบ่าวล่ะมาปิยมาไถ่ได้เขมูญีเสบ้าเดมามีบาป่าเนี่ยไอ้นี่บากูปิยมายินมัดไล่โมชูผิดตัดเดหลอมี้จัดตัดเดซิกุโลไม่ยัดเดยอกาผิดตัดเดกินสาโลตีบีโลผิดตัดเดตีบีอ่ะกุโลยัดเดกินสาไม่ยัดวุไอ้โลดิผิดตัดเดอโจเสบ้ายัดเดซีบ้าจาผิดตะออกเบ้เดนอกแต่ก็ไอ้ซีบ้านี่ปุ๊บๆจุ้งตัดเดดิอภิเสบ้าเต็นเนมะนะบ้าเต็นเนလောင်မီจัดတတ်တယ်အိမ်မီလောင်တတ်တယ်မိဘကိုပြမတဲ့ပုံကိုယ်လေးတရားဟုတ်ကဲ့ဒါဒန်ဆယ်ပါထိုက်တယ်အရာဘောလို့အထူးကျေးဇူးရှိတဲ့နေခင်ဗျာရှင်ကျေးဇူးရှင်လေးကိုပြမမိရင်အကြည့်ပေါ်တိဟပါဘူးမင်းသာခောက်ကြိုက်ဝေဒနာဆွဲတာဘာဝေဒနာဆွဲတာလဲဒါလူဘတ်တံဘောတလိမ့်ဆန်ဟုတ်တယ်မလားအမေနဲ့အဖေရင်တာလူသားစင်းတဲ့သီလရှိတယ်သီလရှိတဲ့နေခင်ဗျာရှင်ကျေးဇူးရှင်လေးကိုပြန်ပြောပြန်ဆိုပြန်လုပ်မိရင်အဲ့ဒီကံကြီးကခံရမယ်ခံမလားမခံဘူးလားအရာမလို့တို့အစတုန်းကပြောခဲ့ပြီးဘုံကြီးဆွမ်းမလောင်းရင်ဘာဖြစ်တော့ကုသိုလ်မရယုံလို့ရှိမယ်ဟုတ်တယ်မလားအေးမိဟိုဘာဝကျေးဇူးရှင်တွေကိုမိခင်ဘာရှင်ကျေးဇူးရှင်တွေကိုပြစ်ထားမယ်ဆိုရင်တဲ့တောင်းဝန်မကြည့်ဘူးကြည့်ပါမလားအေးစုံရတာရှိတယ်စံရမရှိဘူးဟုတ်တယ်မလားတိဒါရီလိုလည်းမအေးတော့ဘူးအေးပါမလားအေးဒါကြောင့်တိဒါရီလိုအေးရအောင်တမီလာမီလာတဲ့ကြားလာအားလာတဲ့ဒီလားကြည့်လိုက်ရင်ဒီသားသမီးတွေကအားကိုရမလားအောင်ပြီလေအားမကိုရပဲနဲ့ကြားထည့်ကြောက်တရားကောင်းနေတယ်။သမီးလားမီးလားတဲ့ဖြီးလားမီးလားတဲ့သမီးသမီးတွေမခေါ်ဘူးလား။အမလေးအခုခေတ်ခေါ်တယ်မီးမီးတဲ့ဘယ်လိုခေါ်လဲ။ချစ်စနိုးနဲ့မီးမီးတဲ့ဟုတ်တယ်မီးလို့ပဲပုံမှကြည့်လာကြည့်ရတာ။သမီးသမီးမခေါ်ဘူးခေတ်မီလာတော့မီးမီးတဲ့တသားတဲ့ခေါ်တာများ။မီးမီးဆိုတဲ့အတိုင်းမီးလို့လာမှာပုံမှအဲ့ဒါသမီးလာမီးလာမီးကြည်လာရင်ပူတယ်မပူအောင်ပါလို့လေသားသမီးကမိဘကိုပြန်ပြီးတော့စောက်ကြတယ်တိတားရင်လို့အေးရမယ်ပေါ့ဟုတ်တယ်မလားအေးထီလို့ခေါ်ရမလားမခေါ်ရဘူးဒီလိုဖြစ်နေတယ်မိဘကြီးတော့တို့ခေါ်တယ်တို့ရေးကြတာမိဘမခေါ်ရဘူးဒီလိုဖြစ်မနေဘူးလားဟဲ့အေးဒါကြောင့်မလို့ကျေးဇူးအထူးရှိတယ်မိဘတွေကိုရင်လိုက်ပါဘွားသမီးသားတို့ရှင်းပွားပေါ်လာထွက်အခါကငါ့မှာရှင်းပြလွန်အားရတယ်ငါရှင်းသားတို့ရှင်းပွားခြင်းရောက်လူလားမြောက်ဖို့ဝမ်းမြောက်ဝမ်းသာသားတရားချာကျွေးအဝတ်ပေး၍သင်ရည်ပညာတဲ့ပညာမမနေလေးဘူးလားဥစ္စာပုံအလူပုံရဝဲမမခိုင်ပြီးလွန်ပွားစီတော့မိဘကျေးဇူးရှိပေဘူးလီထိန်မျိုးပဲလေးညံမြင်ကင်းလေဆန်းပါကျေးဇူးကိုပြန်စားနိုင်တဲ့ပုံကိုယ်ဖြစ်ကြပါစေရေစုံကိုသာမခံမဲနဲ့ရေစံနဲ့ပြန်တက်ကြပါလို့ဟုတ်ပြီလားသီဟပါဟုဇတ်တော်ကြီးကိုထုံထုံပြီးတော့ဒီကလေးညတော့ကွဲအဲ့ဒါမိခင်ဘာငယ်ကျေးဇူးဆတ်တဲ့တရားကိုတို့ကတာဥစားပေးပြီးတော့ဟောတာတကားကိုယ်အမြင်ကလျှောက်တယ်ဒီကလေးညစုံစုံလင်းလင်းကိုတော့ပြည့်ပြည့်စုံစုံဟောတယ်ပရိသတ်ကလည်းမြန်းတယ်တဲ့ဆိုတော့ကိုကလည်းဒါပဲအောင်ပြုရတာသာသမီတွေမိပါတွေဒီကနေ့ပြောကြတယ်ဒကမကြီးတွေညီးတယ်ကိုတော့သာသမီဆုံးမလို့မရဘူးမရဘူးနဲ့မညီးဘူးလားအေးဆုံးမလို့မရဘူးဆိုတာဆုံးမလို့ရအောင်လို့တို့ကဒီကဘာသာရေးဘက်ကနေလှည့်ပြီးတော့အဲ့ဒါအမေကိုမဆောင်နဲ့ခါမပြောနဲ့နှက်ခမ်းမစူနဲ့အမေကပြောရင်နောက်ကနေနှက်ခမ်းစူပြတယ်မြို့သမီးလေးတွေမစူပြဘူးလားအေးကြကြစူပြဟိုတရုတ်တရုတ်ဟိုကားတွေကလည်းပါချီကြီးလိုလည်းဖြစ်နေအောင်မယ်နှက်ခမ်းကြီးတော့ပြီးတော့ကြည့်လို့မနာလည်းဖြစ်နေအောင်မကြားလားအဲ့လိုလည်းဖြစ်နေအောင်မယ်နှက်ခမ်းလည်းမစူနဲ့မိပါစလားဘာပြောပြောငုတ်ခံရတဲ့ညင်ခံရတဲ့ပြန်မပြောနဲ့ခွတ်တုံမပြန်နဲ့เออวุ่นแหมบวชมาจ๋าวุ่นเนาะกูตาตะมี้จ๋าတော့ပြောမရဆိုမရလာလိမ့်မယ်ဘာတဲ့လဲမိမဆုံးမဖားမဆုံးမတော့ပြောဘူးလားเออအဲ့ဒါတွေလာလိမ့်မယ်ဒါကြောင့်မို့လို့ပြောခြင်းတာကကျေးဇူးရှိတယ်မိခင်ဖခင်ကျေးဇူးရှင်နေပေါ်မှာကာယကဝစီကမနောကနဲ့ဘာမှပြင်မပဲနဲ့တနဲ့တော့ကျွေးမွေးကြပါပြုထုကြပါစောက်ရှောက်ကြပါလို့ဆိုတာတို့ဖရဲလက်တဲ့ကတော့ဖရဲတော်ကကျေးဇူးဆက်တဲ့အကြောင်းရှင်သာရိပုတ္တရာတော်ကကျေးဇူးဆက်တဲ့အကြောင်းအခုနောက်ဆုံးတိဟဘဝဇတ်တော်ကြီးကိုထုတ်ပြီးတော့အဖေကိုတတ်ပြီးလို့ခောက်ခောက်ယောဂကြီးဆွဲရတယ်ဆိုတဲ့အကြောင်းဖရဲရှင်ရဲ့မှာရှင်သိယုတ်ထားပြီးတော့ကိုယ်ွယ်ကတော့ရတယ်ဆိုတဲ့အကြောင်းဒါပဲမလားပြည်သားကြီးဒါနသီလဘာဝနာကြောင့်ဒီကတော့ဟိုဘက်ညနေမှာတို့အောင်သာတို့မြို့တိတရားပွဲတော်မှာနာခဲ့ပြီမို့လားအေးဒီကနေ့ညမိဘကျေးဇူးဆက်ပုံဆက်နည်းဘယ်နည်းနည်းပြောလိုက်ကြလဲအဲ့ဒီလေးနည်းကိုတို့ပြည့်တတ်တယ်သိပြီလားသိပါဘူး။ဒါတွေတော့ပြန်ပြောလိုက်သမှတရေအိတ်လိုက်ဝင်နာ။တရာမေညာမိဘနှစ်ပါးတရာပွားအောင်လုပ်ရမယ်။သီလမေညာမိဘနှစ်ပါးသီလပွားအောင်လုပ်ရမယ်။အလူမေညာမိဘနှစ်ပါးအလူပွားအောင်လုပ်ရမယ်
ปัญญาแม่เนี่ยนิพพาน2บาปัญญาปွားอ๋องลุยามั้ยเตีย4บาละไกลทาจีตั้วอ๋องนาซะยามั้ยเอ๊ะだจะหมดเลยไอ้เตีย4บาละไกลทาพี่รอมาตาปิตุนันมิคินพระกินเจตุศีลโนอาปฏิกตันเจตุโกกองซะบีบีหูย่วยအောင်ငါဘုရားဒီဝရမီကောင်းသွားမယ်သိဟောတော်မူပါပေသည်လို့ဘဂဝါဘုံတော်၆စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကဝါစာကရုဏာရှိတော်မေတ္တာအပြည့်မိန်ကြားတော်မူလိုက်ပါပေသည်အေးဒါကြောင့်ဒီကနေ့ညဒီမိဘကျေးဇူးဆက်တဲ့အကြောင်းကိုတို့ဘုရားလက်ထက်ကအကြောင်းရာတွေနဲ့နောက်ပိုင်းရာသွင်းကြောင်းနဲ့ဆက်ဆက်ပြီးတော့တို့တရားချင်းချင်းစိတ်ကောင်းဝင်နေတဲ့သူတော်စင်ပေါင်းတို့အာတရားရည်အမြိုက်စိတ်တိုက်ကြွေးတို့ပြီးပြီလို့တိုင်ပြေးတတ်ရင်ပြီးပြီလားပြီးပြီလေဒါပဲရှိတာပဲဒီပြင်ဘာဟောစာရှိတော့ဘာမှမရှိတော့ဘူးတိဟဘာဟုဇတ်တော်ကြီးနဲ့ထုတ်ပြီးတော့တို့ဒီအကြောင်းတို့တို့ကျင်းကျင်းတရားဟောတာနှစ်နာရီရှိနေပြီခေါနိုင်ခွဲရဟောတော့ခေါနိုင်ခွဲပြီလေတော်ပြီပေါ့တော့လောက်ဆိုရင်မကျေနပ်သေးဘူးလားမကျေနပ်လည်းပဲမတတ်နိုင်ဘူးတော်ပြီမကျေနပ်သေးပြောရင်ထားမလားမအောင်မိတ်နဲ့တော်ပြီကဲဒီတော့ပြေးတတ်တယ်အဲ့တော့မေတ္တာရဲ့အကြောင်းဘုန်းကြီးတို့ရှေ့မှာတော်တော်လေးပြောခဲ့ပြီးပြီဟုတ်လားတတ္တဝါတွေအလုံးမိပါမေတ္တာသာသမိမေတ္တာအကုန်လုံးဓာတ်တွေကြည်ကြဲပြန့်နှံ့ထားပြီးတော့ဆက်ကြဝလာအနန္တတတ္တဝါတွေလည်းကိုလိုတတ်နိုင်လောက်မေတ္တာဓာတ်လှုပ်ပြီးတော့ကောင်းကျိုးလိုလားတဲ့စိတ်ဓာတ်ဒီမေတ္တာစိတ်ဆိုတာအဲ့ဒါလေးအာယုံပြုပြီးတော့တို့တို့ဓမ္မကဗျာလေးတို့ဆိုပြီးတော့တို့ဓမ္မသမီးတရားဝဲကနေ့ညသိမ့်လိုက်ကြစို့တရားဝဲမသိခင်ဘုန်းကြီးတို့တခုပြောချင်တာကဒီကနေ့ရရှိတဲ့ဓမ္မပူဇာတွေကိုမနေ့ကရရှိတဲ့ဓမ္မပူဇာတွေကိုတရားတွေလျှောက်ကြတယ်အဲ့တော့ဘုန်းကြီးတို့ကမှတ်မှတ်ရရကုသိုလ်ကောင်းမှုတခုလှုပ်သွားချင်တယ်ကြော်ပွင့်မြို့မှာမှန်ပါလဲတရားနာပရိသတ်ကြီးနဲ့ဥဒိသောသာရပေကူဘုန်းကြီးနဲ့တရားနာပရိသတ်ကောင်းမှုဆိုပြီးတော့ကပြီးထိုးပြီးတော့ကုသိုလ်ကောင်းမှုတခုလှုပ်သွားချင်တယ်အဲ့ဒါသဘောတူလားတူပါတယ်တဘတ်တူတယ်ဆိုလို့ရှိရင်ဘုန်းကြီးတို့အာရုံပြုထားတာလည်းရှိပါတယ်မြို့တဲ့တောင်ချောင်းမှာအုတ်တတိုင်းကြီးခတ်နေတယ်ဘာလို့နေတယ်လဲအဲ့ဒီအုတ်တတိုင်းမှာဘုန်းကြီးနဲ့တကွာအာလုံးတရားနာပိသကောင်းမှုဆိုအုတ်တတိုင်းလှူရရင်မကောင်းဘူးလားကောင်းပါဘူးဟောဘယ်ကောင်းမှာတော့ကိုယ်ပဆံကိုယ်ပဆံကောင်းမှာလည်းဒုက္ခပဲဘုန်းကြီးမျက်နှာလည်းမကြည့်ဘူးရှင်းရှင်းပြပြနဲ့ပြောနေတယ်လည်းမဲ့ခွက်ပြီးတော့ပြောနေတယ်သူမကြည့်အကမျက်နှာမကဘာမကတည်းဟုတ်တယ်မကြည့်ပြုံးပြုံးနေတာဒီကပြုံးနေတာသူတို့မသိဘူးလက်ကကြီးတွေကပြောတာဟုတ်လားအဲ့တော့ဘုန်းကြီးတို့အာယုံပြုထားတာလည်းရှိပါတယ်အဲ့ဒီတော့အောက်တန်းနေတယ်လိုးနေတယ်ဆိုတော့အဲ့ဒါဘုန်းကြီးတို့အဲ့ဒါအာယုံပြုထားတာအဲ့တော့တို့ပြည်သက်ကလည်းဝမ်းမြောက်ဝမ်းသာသာတို့ခွားမှာဟုတ်လားအဘဘုန်းကြီးနဲ့တကွာတို့မျိုးတိတိမျိုးတိသားတွေစုပေါင်းပြီးတော့ဓမ္မဒါနရတဲ့တရားဝဲဓမ္မပူဇာတွေကထုတ်ပြီးတော့ဘုန်းကြီးတို့အာယုံပြုထားတာနေ့လေကလည်းဓမ္မကြီးတွေကိုပြောလိုက်သေးတယ်เออโตบกโล่แล้วไปเปลี่ยนพี่แล้วไอ้ล่ะชวนมรอพญาจิชวนติงงั้นฉะเอามั้ยชวนติงงั้นกะเอามั้ยตะเบ็ดปัดแล้วบะนะฉะยามมันไม่ติดกูป้อไอ้ล่ะโตตะนันแล้วหลุมั้ยพี่แล้วโตเตียสาวุเนี่ยเนเน่ล้วนนี่แหละเตียสาวุแล้วเนเน่เว้ยมั้ยสุบิ๊ดดาลิไอ้บ่อยนี่อานุทาได้ฮะล่ะเตียนาเปยตาแล้ววันเหมวันนาเพียงบ่ป ió ดาบ่ฮะล่ะกูแหละทะยะได้ปะสันกั่วกูบ่ลุลุบ่ปึกกูล่ะลุกไก่มันสิดล่ะบ่สิกูล่ะสิยามาบ่กูแหละจะหลุดาพี่ปะสันอุตสาห์บ่บ่สิดอกก็บ่ตัดไหนได้หรอกတို့တော့ဘုန်းကြီးတို့ကကုသိုလ်ရသေးခြင်းနဲ့ဘာရသေးခြင်းနဲ့အေးဒီတော့မြို့တည်သူမြို့တည်သားနဲ့တော့ကပဲကူဥဒိသောသာရဓမ္မဂတိကဆရာတော်နဲ့တော့ကအာလုံတရားနာပိသကောင်းမှုဆိုပြီးတော့ဥဒတိုင်းဒူဖို့လို့အာယုံပြုပါတယ်အဲ့ဒါဒီကနေ့ညတို့ရေတဲ့ချမ်းမှာဟုတ်လားဒီကပြန်သွားပြီးတော့ဘကိုးရောက်ရင်လည်းပဲရှင်မတော်ဘုရားကြီးမှာဘုန်းကြီးတို့ချွတ်တင်ကန်းလှူပေးမယ်မကောင်းပါဘူးလားအေးအဲ့ဒါလေးတွေဒူပိသဒီကနေ့ညဒါတွေဘုန်းကြီးတို့ကဒီနေ့ရေတဲ့ချခြင်းနဲ့ဒါတွေကိုဟုတ်လားရေတဲ့ကြိုချသွားတာပေါ့နော်နောက်ဘဝနောက်ဘဝတွေမှာပြောပွဲနဲ့ဘကိုးဖုန်းကြီးနဲ့ဗာဆုံရအောင်လဲမဆုံချင်ဘူးမဆုံချင်ဘူးတရားဟောတာနှစ်နာရီကိုအားမရဘူးဆိုဘယ်နဲ့လုပ်ကြမှာတော့ကိုချင်းမစားကိုသားလေးဆိုမဟုတ်ပါနဲ့တော့သားသားရဲ့မောနေပြီလာမှာအခုတော့ကိုသားလေးမို့တော့ဟောပါဗျာဟောပါဗျာနဲ့အားမနာတာရှင်ဗျာကျမ်းမရေမကောင်းလို့နားနေတာတော်ပြီဗျာနှစ်နာရီတပြီတော့ရှင်းတတ်ပါဗျာတရားမှမလျှောက်ဘူးတို့သားလေးတာဖြစ်ကြည့်ပါလားငါသားမောနေသားမောနေမှာသားမောနေမှာဒီလိုလာမှာတို့အခုတော့ကိုသားလေးမို့တော့ဟောပါဗျာဟောပါဗျာလာသေးတယ်ตาအေးရင်တော်ပြီဒီတော့အဲ့တော့ပြေတတ်တယ်ဟေးတို့ဒီကနေ့ညဝမ်းမြောက်ဝမ်းသာနဲ့ဓမ္မသင်တရားဝဲဘုန်းကြီးတို့ဒါလေးချုပ်ပြောကြပါလားဟာလားအခုတော့ကောင်းမှုဘုန်းကြီးတို့တတ်နေတော့လောက်ဒီပြေတတ်ကြီးနဲ့လှုပ်သွားခြင်းပါတယ်မကောင်းပြီဘူးလားအဲ့ဒါဝမ်းမြောက်ဝမ်းသာနဲ့အလုံးလူသားတို့ခေါ်နတ်သားတို့ခေါ်ပေါ့ဟာလားအေးဒါကြောင့်ဆိုလိုက်စမ်းမှာမေတ္တာဆိုတာကြိုင်ကြိုင်မွေးတယ်အခိုင်လေးနဲ့ပန်းလေလို့
ลี้ยวเลี้ยงไปไม่ยืมเด็กมวยเรียบไม่ดูตุ๊ดงางามันไม่รู้ปัญญาเสียนี่ไรกูเมตตาอจุกงเด็กกูปีพิโยยาดีลูเอตาเจ้าปัญญาเสียเมตตาปานไงกูก้องชูลูลาละเมตตาบาเลยอาเตียเจียนใส่ก้าววันนี้ได้ไปตาบงตัวก้าวหนูดีอดีตเตียได้ยาบาซีลูพ่อยิ่งเด็กอ่ะเมตตาใส่เนี่ยขอร้องก้าวหนูลูกได้ไม่ผิดหูละเตียนาเรียไปตาบงตัวก้าวหนูอะไรไปตัวเตียเราก็ปูด้านไม่ธรรมปูด้านเนี่ยโอ้พ่อยิ่งยาบาซีลูอะไรลูใส่เนี่ยธรรมปูด้านเลยไม่รู้หูละก้าวชูลูลาเนี่ยตัวอุ้มเมตตาตัวอุ้มตัวยาบุลายเอ้ยได้ยังไม่รู้เมตตาสุรานใจใจมวยเด็กใครเล่นเนี่ยปานิลูเลี้ยวเลี้ยงไปไม่ผิดหูเด็กมวยเด็กจะไม่สู้ตัวเมตตาตัวมันไม่ผิดหูละตัวมีดาตัวมากูก็สักการตัวพี่มาดีดีล่ะตัวมีดาดูสิเดี๋ยวมันฮะเออตัวมีดาตัวมีดาเลยท้ายาลูกอากูดีดมากเลยเดียวเว้ยนั่นยาตันยาดีบิดาจีเนี่ยวิโรดเดียวอายุบิวิโรน่าเขาเลยพูดอยู่อามชีบิบุล่ะอ๋อพูดอยู่เขาตัวงาลูกเลยแต่เนี่ยลูกไม่สู้วิโรปัสสานิตันยาตันยาต้องชีบิโรมันรู้บุล่ะวันต่อไรต่อยาละกูตาบิโรทำไมได้อ๋อยาเลยยาเลยยาเราดูแลเปลี่ยนรูยาไหมไอ้หลงอะไรเด้อที่เราทานาตระสีขันพงศ์ยังรู้ว่ารู้ว่าเราไม่รู้ว่าอะไรพงศ์ยังทานารู้ว่าเด้อทานาเราหนังว่าพงศ์ยังไม่พี่เดียวไหมเป็นมาพี่กูหนังว่าเช้าทานาเนี่ยเอาลูกทานากูตัวเก่าไม่รู้มีอะไรบุ๋นเนาะไอ้ที่เราที่พี่ได้เล็ดเล็ดไปเราที่ทานาเด็กเล่าจังฮัลล่ะไอ้ยังลูกพี่ตาเรานาป่วยดูมาโจ้ซาไปเราที่เด็กานเนี่ยที่เสียเนี่ยเล็ดเล็ดไปเรากูตัวเก่าหมดเลยตาเรานาป่วยดูมาโจ้ซาไปเราลูกตัวใหญ่เอาลูกด่าเลยเอาลูกไปเรายืนได้ช้ามั้งล่ะโซไลดอวลูบีโซราอเมียซงโมลูบีโซราอเมียซงมะเปียจินโดเตยาตีมะเปียจินโดเตยาตีโยโยสินลาตะบาวะเนโยโยสินลาตะบาวะเยรณะหุตะเมียซงลาตีเยรณะหุตะเมียซงลาตียายเมกุญีบาตาเดลีเนยายเมกุญีบาตาเดลีเนเปียวเวลาเดเมมะบีเยรณะหุตะเมียซงลาตีเยสินลาฮ้องโยยากาวโมถ้าลองจริงอามีเอดามาจะมาปาละพวะตายามีลูกเบี้ยสุราอเมียสมุมาเบี้ยจินต้องได้ฮัตตีมิโยโยสิลาตะวาวาเนเยนาหุตะเมียสงลาดียายมิกุญีบาตาเดลีเนเปียวเวลาเด้เมมาปีเยสินลาฮ้องอยู่ยากาวโถถ้าลองจินยามีเอดามาธรรมปาละบวตายามีธรรมารมณะปุญญีนาอินญีนากุตะลีนาวอตัมปะเตลโลกิยันละดาเวทะเขมังกามีโนวนดอกุตุราชัยวาเนအလိမ္မာညာနေဆုံးပြွားပြီးတော့ဂုံရှိကြတဲ့တရားနာပိသဘောင်သူတော်ကောင်းတို့ဓမ္မရဟနာပုံကြီးနာသုဒ္ဓံနိယယကိုပရမတ်နဲ့ညှိကညှိကပြီးတော့မှအာယုံမွှန်းထုံသိဝေကုသိုလ်မြင့်မြတ်ယခုလိုတရားနာတဲ့အလေးတန်းကြောင့်လည်းကောင်းအင်ဂျီနာစမညတိုင်းနဲ့ဓမ္မဒါနာဓမ္မပူဇာလှူဒါန်းတဲ့ကုသိုလ်ကစေနာပေါ်ကောင်းမြတ်အောင်လည်းကောင်းအင်ဂျီနာကမြို့တည်တောင်ကျောင်းဩဒတိုင်းလှူဒါန်းနေဆိုတဲ့ကုသိုလ်ကစေတနာပဲကုမျိုးဆူတောင်းဝေရှင်မောတော်သတိတော်မြတ်စွာဘုရားရွှေစဉ်ရွှေပြားတယ်ငတ်ဆက်ကလူတန်းချင်းဆိုတဲ့ကုသိုလ်ကစေနာမောင်းကောက်မှုတို့ကြောင့်လကောက်ဘောတုံမေလိမ့်မညာရင်ခံပြီးတော့အတွင်းအပြင်အယောင်ခတ်လို့မို့အမောင်တတ်တွေလွင်မုန်းပြီးတော့အမြင်ဆုံးခေါ်ရတဲ့တင်တရားနာပိဋကဘုံကိုကောက်လို့ဒီလောကီယံခြားသာသခင်နိဗ္ဗာန်ခွင်သို့မဝင်သေးမီဘုံစဉ်ဖြည့်လျက်လောကီခရိုင်ဝတ်နေဆိုင်သောတံပါတိတ်လူဖြစ်နေလဲမညိုညင်နတ်ဖြစ်နေလဲမညိုညင်စိတ်ရွှင်ရွှင်ကိုရွှင်ရွှင်လွတ်ရင်စားနာရှိတယ်များသမ္မတိကုံအလုံးစုံတွေကိုလာရလပိတော်နာတောင်းနိုင်ခဏတာတိုင်းလွယ်ကူစွာရရကုန်ပြီးတော့ခေမလာမီနောနင်လာခဲ့ဝတ်ဘုံလွတ်မြောက်အောင်ခုံမယ်ဟဲ့လို့အစုံအစုံနင်းကန်လို့အတွင်းရန်တွေကလည်းမပွေလားဗျာန်တွေကလည်းမပွေလားခေမခေမခေမခေါ်တဲ့ပြေအမတန်နှံကြော့ကြော့စီတို့လမ်းပေါ်လမ်းပေါ်မြတ်အတော်ကုမြောက်နိုင်ရကုန်ပြီဘဝေယဘဝေယထာသာသနာဟိတ်မြတ်တစိတ်ခပ်ပြီးတော့
ใต้จันนวยเชียงพยาดูลูอธิยาชาพินัยยาวาสีกุณฑรีกายยิ่งได้ตัวชาอเมียไปวิอารมณ์ไรสูอเชียงพยาสวีโรเมียดีขันดาอายตนะดัดดูอีมาเปียกเชียตันดรามะเลมยันซวาสมยาวบายาจินอจูงาอายุโกจองเปียงอยู่ด้วยตวาลียายาลุยไอ้บาตะเกดโตกันดาเลยโกบายองค์สาสิอิหูด้วยสิอิหูด้วยติดต่อกัมมะตะกะตะตมะไดจิญาณไนญาณไนไคงกันตวาสีบากุงล้วยสีบากุงล้วยตระณะกุงตระณะกุงสงมาเนสงมาเนงาบาโตงาบาโตศีลတော်เมตตุกุงเจตโตขันยูขันยูสัตติปิลิสีโตกระท่อง360ปีเนยาโซลาซันตะเยตะเยเนเนจะออเนเยไตไตธรรมตะเป็นธรรมตะเป็นสิงจิ้มปายาไนอะศีลพยาอาอะศีลพยาอีเตยารอเมียอาเตยารอเมียปูโซโซอะณีอาภิญธรรมปูซาอะลุดอง๋วยเมียโกเรณาตองดันปะทันอยู่ลูรังบากุอิอะศีลพยาสงฆ์เมียมาเตกุญญูตุตองดิชวยมอดอเสดีดออาชวยเซนชวยพยาชวยเซนงามญาตักกะลูรังบากุอิอะศีลพยาสมะตะบาโยติตองจองไนอุฏฐะใจลูรังบากุอิอะศีลพยาอีโตป้องสุกามุโรจองอะวิโรเมียนิภูนาติยิทุกขะเวอิกิเวยามังอีนิพพานโพลิเมียนตวาลิยောက်ปาสีตาลิยะปาสีตาศีลพยาเนเนยะคุยุบโยตะเมียพุทธละอิอโภภาคะโกอนันตไกวะจิตุโดชินมิเกภะเกนโตอะละกาพะยาตะเกนจิตุชินโตอะละกาเยมีตะเนอะโสยะเมียอะละกานัตโตตะเนกะจาเมียอะละกาเมเยตะเนยะมะเมอะละกังอะไตบวะกะตะสะแค่ตรงนั้นมีห้องผ้าห้องมีห้องผ้าห้องผู้ห้องผัวห้องผู้ห้องญูห้องปกโกป้องโตอะละกังอีมันตัตโตอีมันตัตโตเตยานาอะเยอาเปอาเปกะยอกจะกุนโตเตยานาปริตาป้องบุรกองโตอะละกังโยซาวนะยวาซาวนะดอซาวนะตองซาวนะทาธนาดอซาวนะสะตุมาริสาวะริงนาสาชิกุงโตนัมยานะกังนาป้องโตอะละกังยะญะบาสิอะมะวินอีลุงสงกุงโตเวเนยะทุกขิตะทุกขิตะตัตตวาอนันตโตติกุโธชินกามุชินชิจากุณโตตะวิโรเมียอิเปเวโตอะเมยวุยะจะกุณีภิ่ยฤวาเมียงนุโมตาทุตาทุหุขอซุนัยนีชิจะบาสิกุณโตအမြအမြအမြယူတော်မူကြပါတော်သာဓုသာဓု
ยุราเมยาวตารุตารุตารุยะยะยะยุราเมยาวตารุตารุ